ကိုင်းတရားအာယုံပြုကြမည်ဗျာဒီနေ့သာသနာတော်နှစ်2555ခုကောဇာတက္ကရာ1383ခုနှစ်တပို့တွဲလာပြီကျော်လေးရက်ကရဏ2012ခုနှစ်ဖေဖော်ဝါရီလ11ရက်ရှင်နေနေညာချမ်းအချင်းရံကုန်တိုင်းထေတာကြီးစမ်းချောင်းမြို့နဲ့သတုလာအဓိပတိမဟာမုဏိတကြကိုဋ္ဌကြီးဖရာကန္တကုတိတဆောင်ကျောင်းဆောင်တော်ကြီးအတွင်း၌သတုလာအဓိပတိမဟာမုဏိတကြကိုဋ္ဌကြီးမြတ်စွာဘုရားအသတ္တောထင်ရှားမြတ်စွာဘုရား၏ကုံကျေးဇူးတော်အနန္တဝါအာယုံပြု၍အာမိသဓမ္မနှစ်ဌာနတို့ဖြင့်လေးမြတ်ခေါ်ရောပူဇော်ကြသည့်ဗုဒ္ဓပူဇာမင်္ဂလာကောင်းမှုအကြောင်းပြုကကောင်းမှုတရားကျိုးစားပြုလို့အထုံးနေကြတဲ့အခါမှာဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့်အမယပွဲအဖြစ်ဖြင့်ဓမ္မဌာနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောလောကကို၌စွာအပိုင်တရားတော်ပေါ့လောကကို၌စွာအပိုင်တရားလောကထဲမှာယရဏသုံးပါးပေါ်လာတာကကိုမယရဏနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်တွေအလုံးစွာအားဖြင့်ဆောင်အားတွေကိုအပိုင်ရကြဖို့ဖြစ်ပါတယ်ဗုဒ္ဓလောကေသမုပ္ပန္နောဟိတယသဗ္ဗပါဏိနံလောကေအတိမကုအရှုတ်ထူ၍အပူပောလဤလောက၌သဗ္ဗပါဏိနံတရားမကျွင်းခပင်ဩသုံးလုံးစုံများစွာသတ္တဝါတို့၏ဟိတယလောကုလောကိနလီပွားတို့အကျိုးများစိတ်တော်မှာဟိတယမြတ်မောတမလွန်နိဗ္ဗာန်အကျိုးပွားတို့စိတ်တော်မှာဘုဒ္ဓတရားလုံးစုံအကုန်သိမြင်တတ်ပြီညို့ဖျားရှင်သည်ဘုဒ္ဓဆိုင်ကြီးမာတရားလုံးစုံအကုန်သိမြင်တတ်ပြီညို့ဖျားရှင်သည်သမုပ္ပန်သောအဝိဇ္ဇာမောင်ခင်အောင်ဖြိုးခွင်းဉာဏ်အလင်းဖြင့်တန်ရှင်းထေဝါပွန်ထွန်းပေါ်လာတော်မူခဲ့ပါသည်တည်းဒီလောကေအတိမကုအရှုပ်ထူ၍အပူပေါ်လာဤလောက၌ဖယားမပွင့်ပဲနဲ့တရားပေါ်မလာပဲနဲ့လောကကြီးပြစ်ထားကြမှာတဲ့ခေကွာလောကမင်းဟာမင်းနေပါလို့နဲ့ပြစ်ထားလိုက်စမှာလောကကိုဥဆောင်နေတာကအတိမကုဆိုတာအဝိဇ္ဇာခေါ်တဲ့မောဟကိုပြောတာပါအရှုပ်ထူဆိုတာကတဏှာဆိုတဲ့လောဘကိုပြောတာပါလောကကိုအဝိဇ္ဇာနဲ့တဏှာဥဆောင်နေလောဘမောဟကဥဆောင်တယ်သတိမကူအရှုပ်ထူးရဲ့အပူပေါ်လာဒီလောက၌အဝိဇ္ဇာနာကသူကဒုက္ခရဲ့အကြောင်းတရားအပူရဲ့အကြောင်းတရားဆိုတော့အပူဒီပဲပေါ်အောင်ပေါ်ထုတ်မှာပေါ့ဗျာဒါကြောင့်လောကဒီတန်းတာထားရင်တော့အရှုပ်တည်းအပူတည်းနဲ့ပဲတဘောကုံတော့ဆုံးဒုက္ခနဲ့ပဲအဆုံးသတ်မယ်ထွက်ပေါက်လဲရှာပြစ်မယ်မဟုတ်ပါဘူးသဗ္ဗပါဏိနံတရားမကျင့်ခပင်အုပ်သုံးလုံးစုံများသောတတ္တဝါတို့ဤဗုဒ္ဓကဘတုအတွေ့ရဲ့ဘဝအတွေ့ရဲ့လို့ခွဲခြားခွဲခြားမလုပ်ပါဘူးအားလုံးအတွက်ပါတဲ့အားလုံးအတွက်ဟိတယလောကုလောကီနလီပွားတို့အကျိုးများစင်တော်ကအကျိုးများစိန်တော်မှာလောကီအကျိုးတွေရကြဖို့လောကုတ္တရာအကျိုးတွေရကြဖို့ဣဒ္ဓယမျက်မှောက်တမလွန်နိဗ္ဗာန်အကျိုးပွားတိုးစိန်တော်မှာမျက်မှောက်ပိဿုပံဘုရားမှာလည်း
မင်းချမ်းစွာဆွမ်းအားအပြည့်နဲ့နေတတ်ထိုင်တတ်ဖို့တမလွန်ရေးလဲစိတ်အေးရဖို့နိဗ္ဗာန်အထိလောကုတ္တရာအထိပါစိတ်အေးရဖို့နောက်ဆုံးဒုက္ခအကုန်လုံးလွတ်မြောက်ဖို့အပုခသိငြိမ့်ဖို့လို့အတွက်မြတ်ဗုဒ္ဓဟာလောကထဲမှာပွန်ထွန်းပေါ်ပေါက်တော်မူလာခဲ့ပါလေအဲ့တော့လောကရဲ့ဓမ္မရဲ့လို့နှစ်ခုပေါ့ဗျာလောကကအဝိဇ္ဇာတဏှာဥရှိတယ်ညဘုရားကလက်ညွှန်ပေးတဲ့ဓမ္မဆိုတာကတတိပညာဥရှိတယ်တတိပညာဥရှိတယ်တနည်းအားဖြင့်လွယ်လွယ်ပြောရင်အရှိကအပေါ်ကအတိကအောက်ကဆိုရင်လောကလူသားတွေအရှိကအပေါ်ကအတိကအောက်ကအရှိဆိုတာတိမိမိခန္ဓာအရှိရဲ့နေမိမိပစ္စည်းအရှိရဲ့သုံးမိမိစေမျိုးအရှိရဲ့လေးမိမိရဲ့လောက်တောင်းဝင်ကိစ္စအရှိရဲ့ငါမိမိရဲ့ခန္ဓာဒုက္ခအရှိရဲ့၆မိမိရဲ့ကိလေသာရှိရဲ့ဆိုရက်အဲ့ဒီအရှိဒီပါအပေါ်ကနေခဲ့ရင်အတိယအောက်ကနေခဲ့ရင်လောကလူသားတဲ့လောကလူသားဆိုရင်လောကစကားပြောင်းလေးနဲ့ပြောတတ်ကြပြီပေါ့ဗျာ။ဩလောကလောကလောကလောတဲ့လူကလောဟဲ့ကတဲ့လူကကဟဲ့စကားပြောင်းလေးပြောကြတယ်ပေါ့။လောသူကလောကသူကကကားတဲ့လူလည်းအများရန်ကားလို့မရလို့လည်းကပြန်လို့အဲ့လိုသွားနေကြအရှိကအဖို့ကအတိကအောက်ကနေရင်လောကလူသားအတိကအဖို့ကအရှိကအောက်ကနေရင်ဓမ္မလူသားတရားဆိုတာအရှိကအဖို့ကအတိကအောက်ကနေရမှာမဟုတ်ပဲအတိကအပေါ်ကအရှိကအောက်ကနေရမှာပါတရားအလုံးလုံးတဲ့အဓိကထားပဲဗျအရှိအလုံးအပေါ်ကအတိလွန်မိုးနှံအောင်လောက်တာအဲ့ဒါဓမ္မတရားလို့ခေါ်ပါတယ်မြတ်ဗုဒ္ဓကလည်းအဲ့လိုပဲအရှိရေဘောကအတိလွန်မိုးပြီးတော့ကိုယ်ပိုင်ဆောင်အားနဲ့အနှစ်တီကိုထုတ်ယူနိုင်ဖို့ရအတွက်ပွန်ထွန်းပေါ်ပေါ်ပြီးဓမ္မလမ်းညွှန်ချက်တွေဟောကြားပြီးတော့ပြောမူခဲ့တာပါအတိမကူအရှုပ်ထူရဲ့အပူပေါ်လှဆင်းရဲရလောကလူသားတွေအတိမကူအရှုပ်ထူရဲ့အပူပေါ်လှဆင်းရဲရလောကလူသားတွေအတိယမကူကိုစားတဲ့ဓမ္မလို့ဒီမှာကိုကဲမဲ့တရားဘာပါမှလည်းမသိကိုကံထားတဲ့ပိုက်ဆံဓမ္မကိုတာဝန်ယူမဲ့တရားဆောင်အားဖြင့်ဘယ်လောက်ပါတယ်ဆိုလည်းမသိကိုခန္ဓာကြီးအကြောင်းပြုဆောင်အားဖြင့်ဘယ်လောက်ရမယ်ဆိုလည်းမသိအတိကမကူအရှုပ်ကထူပြီးတော့မှောင်းပြီးတော့အဲ့လိုနေပုဂ္ဂိုလ်မျိုးလုံးကမြင်ရပြီမဲ့လဲအရှိအတန်းကြီးချို့သုံးသက်ဆုံးဖြတ်နိုင်စွမရှိအတိမကူအရှုပ်ထူရဲ့အပူပေါ်လှဆင်းရဲရလောကလူသားတွေနေရတော့လေပူပူလောင်လောင်ဆင်းဆင်းရဲရဲရွှေရှိတယ်ပြောပြောငွေရှိတယ်ပြောပြောဆင်းရဲခြင်းပူလောင်ခြင်းနဲ့ပဲနေရတယ်ဟုတ်တယ်ဗျလူတန်းဟာဘဝရဲ့ပြိုင်ဘက်ဆိုတာရှိတယ်ဗျတယောက်တည်းကိုပြိုင်နေရတာဗျ။ပြိုင်မဲ့ကဘာလဲဆိုတော့ဘွာလာတုန်းကစပါလာခဲ့တဲ့ဒုက္ခရဲ့ကိလေသာရဲ့တရားပေါင်းတော်နှစ်ခုပါ။ဒုက္ခဘုဒုက္ခနာဒုက္ခစတဲ့ဒုက္ခရဲ့လောဘဒေါသမောဟဥသိတဲ့ကိလေသာရဲ့အဲ့ဒါဘဝမှာပြိုင်ဖက်ပြ။အဲ့ဒါတို့နဲ့ပြိုင်နေရတယ်သူတို့ကိုနိုင်တဲ့အားကလည်းဓမ္မခေါ်တဲ့တရားတစ်မျိုးတည်းပဲရှိပါတယ်။ဒီပြင်နိုင်တဲ့အားတစ်ခုမှမရှိပါဘူး။
Tokane kirita bo lomo nenaga dhamma kore teya be shira. Teya akong lomo chukkain thada gale abamara kore. Tadi nyan. Tadi ga kirita bo anayu lomo nene. Nyan ga tokha aboma anayu lomo nene. Ari tadi nyan piao neye. Tadi di nyan piao neye. Loga luta apu asho nebe chinko neyabare. Ayam adimaku asho tuye apu bola sinye ya loga luta be. Tadi binya usi baga ejan ya tama luta be. Tadi ya kiketa bama lomo bilo anayu nane. Nyanga binya kore nyanga. Dukkha bama lomo bido anayu nane tiro ijana bo niya taya. Taya jinnye chukuliya ro. Tati nyama. Tati ga kileta wo nane. Nyanga dukkha bama lomo nane. Dukkha sura ga payalo meya buri tuwa nyane ta anayu yare ayyama. Kileta wa sube me. Pero yale, kan kwa ting chok pesha, na yulo yale, sinye ta shang lo yale, sikya ta shang lo yale, sisinye ta shang lo yale, sitoka yau ta shang lo yale. Kiri ta ni sasate, apure shoti ya, song ting lo yale, pesha lo yale, na yulo yale. Toka ga, Pelu maya bime tu ma asih ma pabu asih ma palu toka jonglo sikta cha abe mayo ya bu kini taka pelu ya bime tu ma asih bine makwana dlo asih ti da be ya asih bine jong abe ti yau na de beso pa le pelu toka. Dukkha jatana miyosam sam niyam dhuva thandi maphe. Tayam tatiya kikita naine pinya kore nyanga dukkha wa naine. Tayam tati pinya usi bhaka ejanya dhamma ludhare loka wa naine san apai jankhain emyabe. Hello emyade jankhainde kuku amakhame. Sāāri yajābāsīlā. Lākābhyamā nyabhūtā, pāntvāmpā bhūtā mūlākērāvā. Bhūtā sūrāvā, kvārāne pāntlō mīyābūrēyā. Patūkāma kvārāne chālūrē mīyābūrēyā. Yeyyendē, kūjūsvā nēnā kāngnēnē. Sāyītātī cīmārā mūjādē, pākū tūjīrē. Pārīmīgu yeyeyīnyā sūnūn sāsā. Atā kāna sēyā pāyīn bātikumā yedvā mṛthābēnē. Kāpjā āchūgu amirdān lūlālālē kruṇā tēkcīmā jādē. Tūrā gāungjīrī sīmā bē. Pārīmīgu yeyeyīnyā pī. Pārīmī pīlāmā kāyā pāntu āyātāvā. Pārīmā kvārāṁ chāpīrū mīyābā. Tāyāngle. Tachau kabarima atinshi ananda. Jilo miyāma chābhi bhiyāma pūnbhani rādi miyājībā. Kārama bhiyā lombāni tīkhetā. Lē atinshi ni kabārtate. Niyatā jādi yugayārī bhiyāga nacchī lēsū bhekvīkhevārī. O nacchī shesū dhuraniyāma. Chandē lēsū vā kabājīn tūlo pāṁthārā. Tegero niyatā jādi yugayārī bhiyāga. Nacchi lesu vensit. Sarulara bhyane tvikhiyara. Nisya lekhabe tvikhiyara bharela sarulara. Le tenjine ka pārtatiṃ pārmītira. Bhyane tvikhara. Nisya lekhabe tvikhiyara. Tayaṁ bhyāra kvarāne pūnlo miyābhu. Pārmītitu bhatūma mishīyam. Kabāha tōngyā kabā pshitvāne jāyā. Tōngyā kabāriya miyājī pshitvāne. Bārīmī pītū shīmāvē, kāyāvā lōkā dhūmā, pāņvā yābā dhūmā.
ဒါကြောင့်ဘုရားပွန်ထွန်းပေါ်ပေါက်တော်မူလာပဲမူလာပြီဆိုရင်လည်းအခွင့်အရေးတွေကနေရမှာမဟုတ်ဘူးဗျာ။တရားအတိတ်တည်းရဲ့ရရှိပြီးတော့ဘဝရဲ့အနှစ်ကျင်းပြီးထုတ်ယူနိုင်ကြတယ်ဗျ။ဘုရားသာသနာလင်းရောက်အောင်များရောက်ပြီဆိုရင်တော့ဘုရားကတက်ကောင်းများကူးကွယ်ရပြီဆိုရင်တော့လူကတော့ကောင်းမှုစရာတရားဘဝအနှစ်ကိုတန်းစီပြီးကောက်ယူပြီးတော့လို့တောင်းမှပြောရလာအောင် အခွင့်အရေးရသိကောင်းသွားပါလေ။ပုဒ်သာသနာနဲ့ပြည်လာပြီဆိုရင်ကုသိုလ်စရတရားမရနိုင်တဲ့နေရာလည်းမရှိ။မရနိုင်တဲ့အခါလည်းမရှိ။မရနိုင်တဲ့အလုပ်လုပ်လည်းမရှိ။အားလုံးတန်းစီပြီးတော့ကောက်ယူသွားရအောင်အခွင့်။လမ်းကြောင်းပွန့်သွားပါလေ။ဒါလေးလိုက်ဆိုကြမဲ့အတိမကူအရှုပ်ထူ၍ ပူပေါ်လှဆင်းရဲရလောကလူသားတွေသတိပညာဥစ္စည်းပါကဣချံယဓမ္မလူသားတွေလောကကို၌စံအပိုင်ကြံ့ခိုင်အေးမြပေ အတိမကုအရှုပ်ထူ၍အပူပေါ်လှဆင်းရဲရလောကလူသားတွေသတိပညာဥစ္စည်းပါကဣချံယဓမ္မလူသားတွေလောကကို၌စံအပိုင် ကြံ့ခိုင်အေးမြပေ။အဲယအဝိဇ္ဇာမှောင်ကိုဖြိုခွင်းပြီးတော့သတ္တညုတ္တရှင်ညာလောအလင်းနဲ့ထွန်းချီထွန်းကြီးပြီးတော့လောကသမ္မာဘုဒ္ဓပွန်ထွန်းပေါ်ပေါက်တော်မူလာခဲ့လား။လောကကြီးကိုအနိုင်ယူပြီးတော့ကိုယ်ပိုင်ဆောင်အားတွေအချိန်မီရရှိဖို့ဖြစ်ပါတယ်ဗျ။ဆောင်အားတွေကိုလက်အိုးအောင် ကျူတတ်ဖို့ယူနိုင်ဖို့ယူဖြစ်ဖို့ပါဗျာ။ဒါလည်းပဲခန္ဓာသရင်ကိုမကြံမကြံနားထောင်နေမှအတိတ္တိယပေါ်မှာပါဗျာ။ခန္ဓာသရင်စာမကြံမကြံဖတ်နေမှအတိတ္တိယပေါ်မှာပါဗျာ။တရားနာရဲဆိုခန္ဓာသရင်နားထောင်တာ။တရားစာဖတ်တယ်ဆိုခန္ဓာသရင်စာဖတ်တာ။ကိုယ်ခန္ဓာသရင်လေးကိုအဆက်မပြတ်ရအောင် နားထောင်ပြီးတော့လည်လာနေရပါတယ်။မိမိတို့ခန္ဓာကြီးဟာတကယ်တော့ရွှေနဲ့ဆက်ပြီးဝေရတာပါလို့တောင်ပြောရလာအောင်တံဖို့ကတိတ်ကြီးပါတယ်။ရွှေတဲ့တံဖို့ကြီးလာတဲ့အတိတ်ကုသိုလ်ကံအရင်အင်းနည်းနဲ့ရလာတဲ့ဘဝပါ။လူတန်းလူတန်းဟာလူဘဝနဲ့တန်တဲ့ကုသိုလ်ကံတရားကြောင့်လူဘဝရောက်လာရတာကြီးပါပဲ။ လူတန်းဟာလူဘဝနဲ့တန်တဲ့ကံကြောင့်လူဖြစ်လာကြတာကြီးပဲ။ဘုဒ္ဓသာသနာနဲ့တန်တဲ့ကံကလူတိုင်းမှာမပါဘူးဗျ။လူနည်းစုမှာသာပါတာဗျ။ယရဏသုံးပါးနဲ့တန်တဲ့ကံကလည်းလူတိုင်းမှာမပါဘူးဗျ။လူနည်းစုမှာသာပါတာဗျ။ပရိသတ်ပေါင်းသူတော်ကောင်းတွေကအဲ့ဒီလူနည်းစုချက်မှာပါတယ်ဗျ။သာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးဗျ။ ရဏနဲ့တန်နေစကံပါတဲ့လူတယောက်ဟာရှင်နေစပြီးတော့ဝယ်ခဲ့ရတယ်ခန္ဓာလို့တောင်ဆိုရအောင်တံပိုးတွေတိတ်ကြီးမှသွားပါတယ်ဘဝအနှစ်တည်းစိတ်တန်းကြထုတ်ယူလို့ရတယ်ဒါကြောင့်လဲထုတ်ယူကြမယ်ဗျာတရားအတိတ်ရရှိလာတဲ့အခါမှာတော့ကိုယ့်ဟာကိုယ်လဲသုံးတတ်တဲ့ဆုံးဖြတ်တတ်လာပါပြီ ဟေးလူဘဝမှာကုသိုလ်နံပါတ်1กว่าသူအဲ့လိုဆုံးဖြတ်တတ်တယ်လူဘဝမှာကုသိုလ်တာနံပါတ်1ဟုတ်တယ်ဖခင်အလောင်းတော်ဟာကောင်းမှုခေါ်တဲ့ပါရမီအနှစ်ကုသိုလ်စစ်တွေကိုဘာမှမလိုရအောင်အလုံးဖြည့်တော့ပြည့်စုံလုံလောက်ခါမှဖခင်ဖြစ်လာတာပါဖခင်ပွင့်လာတာကောင်းမှုပါရမီကိုအမှားကန်လုပ်ပြီးတော့ဖခင်အဖြစ်ရောက်လာတာလူဘဝလည်းအဲ့လိုပဲ
အတေကုတ္တခံအရှင်အဝါနှင့်လူဖြစ်လာခဲ့တဲ့ပစ္စုပန်ကုတ္တခံအရှင်အဝါနဲ့အပူပေါ်တဲ့လောကဖြစ်မှာအေးချမ်းစွာဆောအာပြင်းနဲ့နေရထိုင်တဲ့ဘယ်သူထောင်ထောင်ထုထုဖြိုချလို့မှပြိုမကျနိုင်တဲ့အခမ်းအမားတရားဆွမ်းအားကိုရအောင်ယူပြီးတော့နေရထိုင်တဲ့အပြန်ကြတော့လေကောင်းမှုတရားအရှင်အဝါနဲ့ပြန်နှာအောင်ကြိုးစားတယ်လာတုံးကကုသိုလ်အရှင်နဲ့လာတာနေတော့ကုသိုလ်အရှင်နဲ့နေရမှာဒီတော့မှအပြန်မှာကုသိုလ်အရှင်နဲ့ပြန်နိုင်မှာဘဝတစ်ခုမှတွေ့ရဆုံးရတဲ့အရာတွေဟာခင်မင်ဖို့တွေ့တာဖို့တန်ရိုးစဉ်ထားဖို့ဆိုတာတဲ့ကုသိုလ်ပြုဖက်တယ်လို့ညာနဲ့လက်ဥအောင်ကြည့်တာကိုလည်းလုံးပါပါကိုရထက်တဲ့ခန္ဓာကြီးကလည်းတွေ့တာနေဖို့မဟုတ်ပဲဉာဏ်နဲ့ပြုပြင်ပြီးတော့မှဘဝအမြင့်ကိုလက်ဥအောင်ထုတ်ယူဖို့သာဖြစ်တယ်ဆိုတဲ့အသည့်မျိုးသိအောင်ကြိုတင်ပြီးတော့သိအောင်လုပ်ထားရမယ်ဘိစံပစ္စည်းတွေရှားမျိုးလဲဘိစံပစ္စည်းကလောဘနဲ့ဆုပ်ကန်ထားရမှာမဟုတ်ပဲဒီဘိစံပစ္စည်းတွေကိုအပေါ်လုပ်ပြီးတော့ဘဝအမြင့်ကောင်းမှုများထုတ်ယူဖို့သာဖြစ်တယ်လို့ဉာဏ်နဲ့ကြည့်ရမှာတွေ့ရတဲ့သာသမီစားတဲ့ဆွေမျိုးတွေကလည်းပဲမခွဲနဲ့အောင်တန်ရိုးစဉ်ကြိုချီထားရမှာလည်းမဟုတ်ပဲကုသိုလ်ပြုဖက်ပုံစံအနေနဲ့အဖော်အဖြစ်ဖြင့်တွေ့တာတွေ့လာကြတာပါလို့ညာနဲ့မြင်အောင်ကြည့်ရသူကြောင့်လဲကိုယ်ကကုသိုလ်တိုးအောင်လုပ်ကိုယ်ကြောင့်လဲသူ့ကိုကုသိုလ်တိုးအောင်ကိုကြီးကုသိုလ်အတွက်ပါဘဝအနှစ်ကောင်းမှုတွေယူဖို့ပါကိုနေ့တည်းလုံးနေရတဲ့အလုပ်တွေအားလုံးကလည်းထိုအတူပဲဒီလားသမာဓိပညာတိပါသုံးပါလမ်းကြောင်းခင်းပြီးတော့အနှစ်ပေါ်အောင်လောဘတာဖြစ်တဲ့ကိုယ်ခန္ဓာမှာရှိနေတဲ့ဒုက္ခတွေကလည်းပဲနှစ်ဆက်ရုံတသက်မဟုတ်ကြပဲဉာဏ်ရှိသူရဲ့ဒုက္ခဆိုတာကတန်ဖိုးကြည့်ပါလေဉာဏ်မရှိသူရဲ့ဒုက္ခကတော့ဘာတန်ဖိုးမှမရှိပါဘူးကျေနော်ထိဆန်းဆက်တဲ့သတ္တဝါတွေတဏှာဖြစ်တဲ့ဒုက္ခတွေဆိုတာကတော့သူတို့မှဘာဉာဏ်မှရှိမှမရှိတော့သူတို့ဒုက္ခဘယ်နေရာမှသူတို့အတွက်ဆွမ်းအားရအောင်ဆွမ်းဆောင်ပေးနိုင်မှာမဟုတ်ပါလူရဲ့ဝဉ္ဇင်းဒုက္ခ၊နာကျင်ဒုက္ခဆိုတဲ့ဒုက္ခတွေကတော့ဘဝအနှစ်ကောင်းမှုများအမြန်ရရှိရဲ့အတွက်တွန်းအားပေးတာလည်းဟုတ်တယ်။နောက်ပြီးတော့ဘဝမှာတည်ဖို့အရေးကြီးဆုံးဖြစ်တဲ့ခန္ဓာရဲ့ပြောင်းလဲဖောက်ပြန်တဲ့အနိစ္စသဘောလက်တွေ့ကြကြပြပေးပါတယ်။ခန္ဓာရဲ့ရင်းစဲတဲ့ဒုက္ခသဘောလက်တွေ့ကြကြပြပေးပါတယ်။ခန္ဓာရဲ့ကိုယ်အလိုလုံးဝမလိုက်လျောဆန့်ကျင်ဖက်လို့အာနာစံတဲ့အနတ္တသဘောလက်တွေ့ကြကြပြပေးပါတယ်ကုသိုလ်ရဖို့ပါကိလေသာလည်းပဲတကယ်တော့ကုသိုလ်ရဖို့ပါသူနဲ့အနာယူထိုးဖောက်နိုင်မှကုသိုလ်ကရမှာပေါ့ကိလေသာကလည်းကျွန်တော်တို့အင်အားမသေးဘူးနော်အင်အားကြီးတယ်အင်အားကြီးတယ်ကျုပ်အင်အားကြီးတာဒီခင်ဗျားကပူကြီးပါလေခင်ဗျားခင်ဗျားဘက်မှာဗုဒ္ဓရှိတယ်မဟုတ်လားကျေနပ်သောမရှိတယ်မို့လားကျုပ်ကိုဘာဖြစ်လို့ခင်ဗျားတို့ကကြောက်ပြီးအရှုံးပေးရမလဲခင်ဗျားတို့ကကျုပ်ကိုအနာရောလွန်မိုးနေတဲ့အရာအပြည့်စုံရှိပါလေလောက်ဆန်းပါခင်ဗျာဒါကြောင့်လူရဲ့အရှိတွေဟာတကယ်တော့ကုသိုလ်ရဖို့ကြည်တာဖြစ်တယ်ကြကုသိုလ်ဆိုတာကကုသလဆိုတဲ့ပါဠိစကားကိုပါဠိနဲ့ဆက်နွယ်ပြီးတော့ကုသိုလ်လို့ပြောတာပါစိတ်တွေကောင်းမှရနိုင်တဲ့ကြောင့်ကောင်းမှုလို့လည်းခေါ်ပါတယ်။အထူးအဖြင့်အဆုကင်းတယ်အကောင်းပြည့်စုံတယ်အဆိုးနိုင်တယ်အကောင်းပိုင်တယ်ဒါကြောင့်ဆွမ်းအားလို့လည်းခေါ်တယ်တကူလို့လည်းခေါ်တယ်အရှင်အဝါလို့လည်းခေါ်တယ်။သူဆွမ်းအားတကူအရှင်အဝါအဲ့ဒါကုသိုလ်ကိုပြောတာပါ။ဒါကြောင့်ကုသိုလ်လုပ်ပါဆိုတာမြန်မာလူရှင်းရှင်းလေးရတော့လူဟာလူစားအားနဲ့နေစမ်းပါဗျလူအရှင်အဝါနဲ့နေစမ်းပါလူတကိုးနဲ့နေစမ်းပါဗျပိုက်ဆံရှာရှာပြီးပိုက်ဆံအောက်ကောင်းကောင်းမဝင်စမ်းပါနဲ့ဗျပိုက်ဆံအပေါ်ခန့်ခန့်ညာညာအတိညာနဲ့နေစမ်းပါပစ္စည်းတွေရှာရှာပြီးပစ္စည်းအောက်ကောင်းကောင်းပြီးတော့မဝင်စမ်းပါနဲ့ဗျပစ္စည်းအပေါ်ကအတိညာနဲ့ခန့်ခန့်ညာညာဓမ္မစွာအားကိုထုတ်ယူတဲ့ပုံစံမျိုးနဲ့နေစမ်းပါဗျသားတဲ့သမီးတွေရှိတယ်ဆိုသားသမီးအောက်ခေါင်းငုံပြီးမဝင်စားပါနဲ့ဗျသားသမီးအပေါ်ကအတိညာနဲ့ကုသိုလ်ပြုဖက်ပုံစံမျိုးနဲ့ခန့်ခန့်ညာညာနေစားပါဗျ
အလုတ်တော်မလို့ရတယ်ဆိုပြီးတော့အလုတ်အောက်ခေါင်းမှုပြီးတော့မဝင်စားမှန်းနေဗျအလုတ်ဘဝခန့်ခါညာညာတိတရားနဲ့လောဘအနံယူပြီးတော့ဘဝနဲ့ခေါင်းမှုတွေရအောင်ယူစားမှာခင်ဗျဆောင်းအားတကိုအရှင်ဘဝနဲ့နေစားမှာစသည်ဖြစ်ပါဗျအဲကြောင့်တရားဆိုတာကကိုယ်မအရှိအပေါ်ကအတိလောဘနိုင်တာအဲ့ဒါတရားဒီလိုသာသနာမျိုးကဘဝတသိမ့်ကြာလို့တခါမကြုံနိုင်ဘူးဗျ ဒီလိုယရနာမျိုးကဘဝတသိမ့်ကြာလို့တခါမကြုံနိုင်ဘူးဗျကဘာကောင်းတသိမ့်လောက်ကြာလို့တောင်းမတခါမကြုံနိုင်ဘူးဗျနောက်ကတည်းမှာယရနာသာသနာပေါ်လာကြတော့လေလူတသိမ့်တယောက်လက္ခဏာဆိုမရှိဘူးဗျနောက်ထပ်ဒီလိုသာသနာထပ်တွေ့ဖို့အတော့ခက်ခဲလိမ့်မယ်ဗျသာသနာမရှိရင်သာသနာလမ်းပြောင်းရင်နိဗ္ဗာန်လမ်းကလမ်းပြောင်းသွားပြီဗျ นิพพานลั้นเปี่ยวเนี่ยเด้อครับศาสนาบ่มาไม่ผ่วยยานน่ะกูติสสาทุ้นทวนติสู่ก็ปิสิกะพุทธะเว้ยสิบาดปิสิกะพุทธะก็เตียนานแล้วติดามาบ่เว้ยเนี่ยปารมีผิดแล้วกูหากูทุ้นทวนติดาบาเนี่ยกูหากูทุ้นทวนติแล้วศาสนาปออองพอต้องนั่นก็ไม่สิบาบ่ดุนยาติสสาติอองพอเป็นนั่นก็ไม่สิบาบ่ปิสิกะพุทธะก็บันสุเป้ป่วนๆ ရဏသုံးပါးပေါ်အောင်မတန်းနိုင်ဘူးသာသနာပေါ်ပေါ်လာအောင်မစွမ်းနိုင်ဘူးဒါကြောင့်သိခဲကြုံခဲလာတဲ့သာသနာဒီလိုဆိုရင်တံပိုးကြီးလာတဲ့ဘဝတခုရနေတယ်ဆိုတာတတိယဉာဏ်နဲ့ကြည့်လိုက်ရင်ရှင်းရှင်းလေးပဲသိွက်ရပါတယ်အဲ့ဒါဆိုရင်အချိန်ကိုတံပိုးထားရတော့မှာပေါ့ဗျာတသက်ကိုတသက်လောက်တံပိုးထားရင်တော့ဒီသာသနာမှီကြမယ်မဟုတ်တော့ဘူးဗျာ တသက်ကိုသာတသက်လောက်တံပိုးထားရင်တော့ဒီသာသနာမိမယ်မဟုတ်ဘူးဗျလူတသက်ဆိုတာကလည်းဘာမှမကြဘူးဗျဟော်လှဲ့ဒီလှဲ့နဲ့တသက်ကကုန်းသွားတာဗျဒါကြောင့်တရက်ကိုတသက်လောက်တံပိုးထားမှပဲဒီသာသနာမိမှာလို့တတိနဲ့အချင်းကိုညံပွန့်ပြီးတံပိုးကြည့်အောင်တံပိုးကိုမြင့်ပြီးတော့တွေ့ရပါတယ်ဗျ အချင်းနဲ့အချင်းနဲ့ကိုခွဲစိတ်ပြီးတော့သုံးရပါတယ်ဗျတရက်တရက်ကိုတသက်တသက်လောက်တံပိုးထားပြီးတော့ပြိုင်မဲ့ပြည့်တဲ့ဒုက္ခကြီးနေတော့ငြင်းစင်ငြင်းစင်အကန့်လိုက်အကန့်လိုက်အနိုင်ရမယ်လွန်မောရကောင်းပြီဆိုရကိုယ်ကိုအားလုံးအာမခံတောင်းဝင်ရမယ်တရားဆောင်အားဒီကိုလည်းငြင်းစင်အကန့်လိုက်အကန့်လိုက်ရရှိတိုးပွားလာအောင်ကြိုးစားရမယ်ဗျ เอยาถ้าลาภีสวนบัวนี่ตะโกสละลาเปลี่ยนมีแห่เฮ้กุตุนัมเบอร์1เนาะลูกบัวมากุตุนัมเบอร์1ဟုတ်တယ်နှစ်ကိုရွှေ့ချက်ရွှေ့စန်းကြည့်ပါဒုက္ခနဲ့ကိလေသာရှိကြက်လာမှာဗျသူကောင်းထောင်လာမှာဗျကုตุဘောနံပါတ်1ဆိုမှသာဒုက္ခနဲ့ကိလေသာကနောက်ကနေမှာဗျ เอียวันโนเมซวนเลยเฮ้กุตุนัมเบอร์1กุตุนัมเบอร์2กุตุสงฆ์เอียมั้ยเนาะกุตุไม่สงฆ์ยังไม่เอียผู้เอียวะไม่ตองนี่ตะไดบ่เปียกุตุไม่ตองนี่ตะไดบ่กุตุสงฆ์เอียมั้ยกุตุไม่สงฆ์ยังไม่เอียผู้เอาเนี่ยเอียถ่าละเลยเฮ้บัวนี่ตะคู่เปลี่ยนซาเปลี่ยนมีเฮ้กุตุนัมเบอร์1เนาะกุตุนัมเบอร์2กุตุหาบัวเนี่ยนัมเบอร์1 ဒီဆုံးကထားရမယ်နံပါတ်1ဘဝမှာမပြည့်တဲ့ဒါကကတော့ဒုက္ခနဲ့ကိလေသာအထူးအပြင်ကိလေသာပေါ့ဗျာကုသိုလ်ကိုတတိယဥဆောင်တော့တတိယကိလေသာနိုင်တယ်ဉာဏ်ကဒုက္ခကိုနိုင်တယ်ဆိုတော့လူကပြည့်လေသွားတာဗျမပြည့်တဲ့ဒါကဒီဒုက္ခနဲ့ကိလေသာအဲကြောင့်ကုသိုလ်ကနံပါတ်1နံပါတ်2ဆိုရင်အိယထာတာကျနံပါတ်1နေရာကိုအရင်သွားပေါ့ဗျာ မိမိတို့အိမ်တိမ်မလုံးမှာနံပါတ်1နေရာရွေးကြည့်စမ်းပါဘုရားရှိဟာနံပါတ်1နေရာပဲဗျအများအားဖြင့်ဘုရားကိုယ်စားရုပ်ပွားဆင်းတို့များအိမ်ဦးကမှာပင့်ပြီးတော့ကိုယ်ွယ်တတ်ပါတယ်အဲ့ဒီဘုရားရှိသွားပါနံပါတ်1ကုသိုလ်ကိုလူရင်းနဲ့ပုဂ္ဂိုလ်တွေအိမ်လေးကနံပါတ်1နေရာကိုအရင်ဆုံးသွားပါမိဖို့ဆောင်တဲ့စမဝင်ပါနဲ့ဦး
ဖျားရှိရင်ဆုံးသွားပါတရားအေးရထလကုတ္တတာဥစွာရအောင်ဖြည့်ရမိဒါနေ့တိုင်းကိစ္စကြနေ့တိုင်းကိစ္စကြတခါတည်းရစီကိုပေါ်တက်ကထလုတ်တဲ့အလုံးမဖြစ်ရဘူးဗျလောကကိုနိုင်စွာအပိုင်လောကကိုနိုင်ဖို့ဆိုတာကလောကမှာဒီဒုက္ခနဲ့ကြီးရတာကချက်လဲနေတော့မလားဗျသူတို့ကအနိုင်ရဖို့ဆိုတာက ธรรมสวาอะละอุมาเป็นเพียงมาเอ้าเอยาถัลละกุตุตาอุสวายะอองภิยะมีกุตุนัมบัตติกุตุนัมบัตติเนาะอเมยะนั้นสิทธิ์ขึ้นมาติ่นท่าอย่างนัมบัตตินัมบัตติโลท่ายามมาก็ว่ากาลอาภิเณนัมบัตติฐานะอาภิเณนัมบัตติอลุอาภิเณนัมบัตติติพอเอย กาลอาภิเณกุณาเอยาถลาภิเฮ้กุตุนัมบัตติเอยาวนโนเมซุเฮ้กุตุนัมบัตตินัมบัตติส่งมาเอยาเมนอไม่ส่งยังเอยาบุตะยะกုံตั้วเลยเฮ้กุตุนัมบัตติตะบัดกုံตั้วเปลี่ยนเลยเฮ้กุตุนัมบัตติตะละกုံเปลี่ยนเลยเฮ้กุตุนัมบัตติตะเน่กုံเปลี่ยนเลยเฮ้กุตุนัมบัตติ အဲ့လိုစသည်ဖြင့်အခါအားဖြင့်လည်းပဲသူ့ကိုနံပါတ်1နံပါတ်2ကြည့်ထားနေရတယ်။ဌာနအားဖြင့်လည်းထို့အတူပဲယုံဝန်ထန်ဒီရှင်းတန်းတော့ယုံသွားတယ်။ယုံတဲ့ယုံထန်ဒီဟေးယုံဟာကုသိုလ်နံပါတ်1ဒါတတိရှိတဲ့ဘုရားအဲ့လိုယုံအလုံးကြောင့်မလို့ကုသိုလ်အရှုံးမခံလိုက်ပါနဲ့ယုံဆိုတာကုသိုလ်လုပ်တဲ့နေရာဖြစ်ပါတယ်တဲ့။ ရှင်ရောင်းတဲ့ပုဂ္ဂိုလ်ဆိုင်တဲ့ရောက်တဲ့နေဟေးဆိုင်ဆိုတာကုသိုလ်နံပါတ်1ပဲထားပါတဏှာကတဏှာသွားတော့ပါစကားတက်စီလေဟေးပါစကားပေါ်ဆိုတာကုသိုလ်နံပါတ်1ကွာတဏှာကတဏှာသွားရတာအင်းပေါ်ပြန်ရောက်လာတယ်အင်းပေါ်တက်လိုက်တာဟေးအင်းဆိုတာကုသိုလ်နံပါတ်1ကွာအဲ့လိုစသည်ဖြင့်ဌာနအားဖြင့်လည်းပဲပဲနေရာပဲရောက်ရောက်ကုသိုလ်နံပါတ်1ကုသိုလ်နံပါတ်1အဲ့လိုပါသား အဲ့လိုအပြင်လက်ထိုးတူပဲသမင်းစားလို့သမင်းစားဖို့သမင်းလောက်ကလေးကြောင်းလိုက်ပြီးဟေးသမင်းစားရင်ကုသိုလ်နံပါတ်1ကုသိုလ်နံပါတ်1တတိယအဲ့လိုလာမှာရတတိယအထာခင်းတာကိတ္တာမောင်ချမှာဆိုလို့ကိတ္တာမောင်ချရင်အတိကမောင်ချသွားရင်ကုသိုလ်ကလမ်းပြောက်သွားမယ်လေလက်ထက်ကုသိုလ်ထုတ်ကြံထားရတဲ့ကုသိုလ်ကရမှာမဟုတ်တော့ပြောက်သွားမှာ အေးရှင်မရင်မိဖို့ချောင်းတဲ့ဝင်ဓမ္မချက်ဟင်းချက်ဟဲ့မိဖို့ချောင်းကကုသိုလ်နံပါတ်1ကုသိုလ်နံပါတ်1ဖရာတဲ့ချက်ကဒေရီကအေးရှင်မလို့အဲ့လိုပဲဓမ္မချက်ဟင်းချက်ကိုနံပါတ်1ထားတဲ့ကြောင့်မိဖို့ချောင်းဒီမှာချက်ဟင်းပြုံးရင်းနဲ့ဟင်ဒီဟင်းရွက်တေပြောင်းလဲတာဒီရေပူတံမိဖို့တံကြောင့်ပြောင်းတာဒီကိုတတိညာနဲ့ကြီးပြီးတော့အနိစ္စရှုတော့ခန္ဓာပါညာစိတ်အနိစ္စရှုလို့ဥပဒနာရှုတော့ ဒီပေါ်ကြောင့်တဲ့မှာပဲသောတပန်တဂရကအနဂံပြည့်ခဲ့ဘူးတဲ့လေဒီပေါ်ကြောင့်တဲ့မှာဖြစ်တာဟေးမိဖို့ကြောင့်ဟာကုသိုလ်နံပါတ်1ကုသိုလ်နံပါတ်1တတိလွတ်သွားတဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်လောက်ပါဝင်လားဗျမအားဘူးဓမင်းချက်နေရတဲ့ဟင်းချက်နေရတယ်မအားသေးဘူးကန္နာတရေနားမထောင်ရတော့ဗျာကိုကံထားတဲ့အချိန်မှာကိုကယ်မဲ့ကိုတာဝန်ယူမဲ့ စာအားတွေဘလောက်ပါတယ်ဆိုမသိပဲကိုဗျအတိတ်တိတ်လဲဦးတဲ့ပုဂ္ဂိုလ်ကြလဲကုသိုလ်ကတန်းစီခောက်ယုံပဲကိုဗျမိဖို့ချောင်းတဲ့ရောက်ပြန်တော့ကုသိုလ်နံပါတ်1ကုသိုလ်နံပါတ်1ဓမ္မချက်ဟန်ချက်တော့လဲကုသိုလ်နံပါတ်1ဘယ်လောက်မဆိုပေါ့လောက်တန်းအလောက်တန်းလုံးရင်ကုသိုလ်နံပါတ်1ကုသိုလ်နံပါတ်1ဒီကြီးထားနေရမြတ်ဗုဒ္ဓဒီကုသိုလ်ကိုနံပါတ်1ထပ်ပြီးတော့မှ ပါရမီကုသိုလ်တော်ဒီဝထွက်တဲ့ရောက်တည်ရှိအစွမ်းကုန်မြင့်အသက်ကိုတောင်းမှအရေးအတွက်မထားပဲနဲ့ဖြစ်ခြင်းမျိုးစားတော်မူခဲ့တော့ပါရမီကုသိုလ်အထွက်တဲ့ရောက်လို့ဘုရားဖြစ်တော်မူခဲ့တာငါတို့ဘောဒီဒုက္ခကိလေသာလမ်းဖို့ဆိုတာဒီကောင်းမှုကုသိုလ်ကြီးအကောင်းမှဖြစ်ပြလိမ့်မယ်ဒုက္ခကိလေသာအောင်ထုထောက်အညံ့ခံလို့မဖြစ်ဘူးကွာတို့မှဗုဒ္ဓံတရဏံဂစ္ဆာမင်းနဲ့နေကြတာဓမ္မံတရဏံ
ဒုက္ခကိလေသာကိုအပြိုင်အနိုင်ကိုစိန်ခေါ်နိုင်မှတရားအစ်ပါဗျာဒုက္ခကိလေသာကိုအပြိုင်အနိုင်ကိုစိန်ခေါ်နိုင်မှ
ဒုက္ခကိရိတာအဘဝအနာယောလွန်မိုးနိုင်မတရားလိုလဲခေါ်တယ်ကုသိုလ်လိုလဲခေါ်တယ်ဘဝအနည်းလိုလဲခေါ်တယ်အဲရောက်အေယထလကုသတ္တဥဇာယအောင်ဖြည့်ရမည်ဒါဆိုရင်နံပါတ်၄ထားရင်နံပါတ်၁နေရာသွားရမယ်လေ အေးရထထားခြင်းဘုရားရှိရင်အရင်သွားပါနံပါတ်၁ကုသိုလ်ကိုလိုချင်ကြကြောင်းနံပါတ်၁နေရာကိုအရင်သွားလိုက်ပါငါစိတ်ထဲမှာငါပါဇက်ထဲမှာကာမုတ္တရားနဲ့ဆက်ဆက်တဲ့ဆွမ်းအားတွေမထည့်ရသေးတဲ့ညဟောဒီပါဇက်ထဲဘာစားစရာမှမကျွေးမြန်သေးဘူးကွာငါပါဇက်ထဲငါအတီထဲမှာတရားဆွမ်းအားနဲ့ဆက်ဆက်တာတွေ မထေရသေးဘူးဆိုရင်ဘိုက်ဆံလည်းမကိုင်းနိုင်သေးဘူးကွာအဲ့လိုကိုတင်းတင်းရင်လုံးထားမှဒီသာသနာမိကြမယ်နော်သာသနာနဲ့တွေ့တုံးကြုံတုံးလေးမှာယရနာနဲ့တွေ့တုံးကြုံတုံးလေးမှာဘဝအနှစ်တည်းလက်ဦးအောင်ယူထားဖို့လိုလိမ့်မယ်ဗျအေးရထလဖယတာဥစွာတွေ့ရမည် ဖယားနဲ့အရင်တွေ့ပါဖယားနဲ့တွေ့ဖို့ကြတော့မျက်လုံးကနှလုံးရှိတယ်နော်ကံမျက်လုံးညာမျက်လုံးတဲ့ကံမျက်လုံးကဘာမြင်တဲ့နေ့ကပါလာခဲ့တဲ့မျက်လုံးနှစ်ဖက်ပြညာမျက်လုံးကပညာရှိသူတော်ကောင်းတွေကကိုဉ္ဇင်းနဲ့ရယူထားတဲ့အရှိတန်းကြီးစုသုံးသက်ဆုံးဖြတ်နိုင်တဲ့အတိညာကညာမျက်လုံးပြ ကံမျိုးလုံးတမျိုးတည်းနဲ့ဘုရားနဲ့မတွေ့ဘူးဗျညာမျိုးလုံးမှာဖွင့်ပါဘုရားနဲ့တွေ့ပါဗျဘုရားရှိရောက်တော့ကံမျိုးလုံးဖွင့်ကြည့်လိုက်စမ်းပါအာကိုကုဋ္ဌာကြီးမြတ်စွာဘုရားရှိရောက်တော့ကံမျိုးလုံးဖွင့်ပြီးတော့ကြည့်လိုက်စမ်းပါပါသွားတွေ့တယ်လူထူထားတဲ့အယုတ်ပဲတွေ့မှာပေါ့ဗျကံမျိုးလုံးလောက်တင်ဖွင့်ကြည့်တော့လူထူထားတဲ့အယုတ်ပဲတွေ့မှာပဲဗျ စီတီလည်းထို့တူပဲလူတည်ထားတဲ့စီတီပဲတွင်ပါပဲဗျ။ပညာရှိကြီးများတုန်တင်ထားတဲ့စကားလေးရှိပါတယ်။ဖယားကိုစီတီကွဲတာတကွဲစီတီကိုညံနဲ့ထို့ဖောက်သက်တော်ထင်ရှားမြတ်စွာဘုရားတိမြန်နေရောက်အာယုံယူညံတဲ့ဖယားပေါ်လာကမှရှိခိုးပါပူဇော်ပါလူတန်းပါကိုးကွယ်ပါစီကပါတဲ့ တရားကိုစာအုပ်ွယ်တဲ့တကွဲစာအုပ်ကိုညာနဲ့ထိုးဖောက်တရားအစစ်တိညာနဲ့ရအောင်အာယုံယူညာတဲ့တရားအစစ်ပေါ်လာပြီဆိုတော့မှလက်တွေ့ဖြစ်ကျင်စူးစမ်းအားထုတ်ပါတဲ့တရားအစစ်နဲ့မတွေ့သေးရင်စာအုပ်လောင်းနဲ့တရားလုံးနေမှာကျွန်တော်ကအဘိဓမ္မာ၃၀အောင်ပြီးပါပြီအဲကျွန်တော်ကလည်းဝိတ္တုတ္တိမေတ္တံ ကိုတက်နေတယ်တစ်ဆင့်တော့အောင်သွားပါပြီတပိုင်းတော့အောင်သွားပြီအာသူကဓမ္မသရိယာတန်းပေါ့ဘာညာပေါ့ဗျာစာအုပ်ထဲပါတဲ့အတိကိုပဲတရားလုံးနေတတ်ပါတယ်လက်တွေ့ကျင့်သုံးရမှာပေါ့တတိမယပဲဖြစ်နေတတ်ပါတယ်အဲတော့စာအုပ်ပေါ့တရားကိုကွယ်ထားတတ်တယ်စာအုပ်နေပဲတသက်ကုန်သွားတတ်တယ်စာအုပ်ကိုညာနေထိုးဖောက် တရားအစစ်ဒီညာနဲ့ရောက်အောင်အာယုံယူအတိညာရှိရတာအမြန်ဆုံးလက်တွေ့ကျင့်သုံးပါတန်ခါကိုဖုံးကြီးွယ်တဲ့တကွယ်ကိုနဲ့ယန္တိတဲ့ဆွေဖုံးကြီးမျိုးကုန်းကြီးယန္တိတဲ့ဖုံးကြီးတော်နဲ့တန်ခါလုံးနေတတ်တယ်ဖုံးကြီးကိုညာနဲ့ထိုးဖောက်အရိယာတန်ခါရဲ့ဂုံအထိညာနဲ့ရောက်အောင်ယူအရိယာတန်ခါညာနဲ့ပေါ်လာပြီဆိုတော့မှ လူတန်းပါပူဇော်ပါစီကပ်ပါကိုယ်ပါပညာရှိကြီးများသွန်တင်ထားတဲ့စကားဒါကြောင့်ဘုရားရှိရောက်တော့ကံမျိုးလုံးဖွင့်ကြည့်လိုက်တာလူထူထားတဲ့အယုတ်ပဲတွေ့တယ်ဗျာကုဋ္ဌာကြီးမြတ်စွာဘုရားဖူးမလို့လာတော့ကံမျိုးလုံးဖွင့်ကြည့်လိုက်တာလူထူထားတဲ့အယုတ်ပဲတွေ့တယ်ဗျာအယုတ်ကုန်းရှိခိုးတော့မလားကုတ္တမရဘူးတော့မဟုတ်ပါဘူးလေရတော့ရပါသို့တော့နဲတာပေါ့ဗျာ ကံမျိုးလုံးလောင်းနေဘုရားလို့အတီးပြုတ်နေရတာဆိုတော့ယရနာကုသိုလ်ထီအောင်
မရောက်ပဲဖြစ်နေတတ်ပါလေယားအရှင်မြေရဏကုသိုလ်အထိမရောက်ရှိပဲဖြစ်နေတတ်ပါလေဒါကြောင့်ကံမျိုးလုံးလောင်းနဲ့မပြီးစင်နဲ့ဩနဲ့ဉာဏ်မျိုးလုံးပါဆက်ဖွင့်ပါဉာဏ်မျိုးလုံးဖွင့်ကြည့်လိုက်တော့ဒီအကြောင်းကောင်းနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပရိဒါစီစဉ်ဥစ္စာတို့ပါတခုမှအရေးအတွက်မထအကုန်လုံးဆုံးသွားအနေနဲ့ခံပြီးတော့ပါရမီဖြည့်တော်မူတဲ့မြတ်စွာဘုရားအစ္ဆတခန္ဓာအစီအပိုင်းတွေတခုမှအရေးအတွက်မထဘဲနဲ့ဆုံးသွားအနေနဲ့ခံပြီးတော့ပါရမီဖြည့်တော်မူတဲ့မြတ်စွာဘုရားကိုယ်အတ္တကိုယ်တောင်မှအရေးအတွက်မထဘဲနဲ့ဆုံးသွားအနေနဲ့ခံပြီးတော့ပါရမီဖြည့်တော်မူခဲ့တဲ့မြတ်စွာဘုရားဒါကြောင့်အကြောင်းကောင်းအကုန်လုံးနဲ့လုံးဝပြည့်စုံတော်မူတဲ့မြတ်စွာဘုရားပြီးတော့အကျိုးကောင်းနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားအရေးချင်းအရှိဆုံးဖြစ်တော်မူတဲ့မြတ်စွာဘုရားကောင်းတဲ့ကုန်းမသမီးအကုန်လုံးပြည့်စုံတော်မူတဲ့မြတ်စွာဘုရားချုံးလိုက်တော့တဉာဏ်ဤကြီးကျယ်တဲ့ဉာဏ်နဲ့ပြည့်စုံခြင်းနဲ့အပုခတိငြိမ့်ဤတော်မူခြင်းသုံးတကုအရှင်ဝါကြီးမတော်မူခြင်းလေးရုပ်ဆင်းသက်ပဲအေးချမ်းတော်မူခြင်းဆိုရက်ရည်ချင်းစွာရည်များမြင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားပြီးတော့တတ္တဝါများကောင်းကျိုးကိုဆောင်ရွက်တဲ့နေရာမှာအထီးရောက်ဆုံးအပြောင်မြောက်ဆုံးဆောင်ရွက်ပေးတော်မူနိုင်သောမြတ်စွာဘုရားလို့အဲ့လိုဂုံကြီးသုံးချက်စတဲ့ဂုံများကိုညံထဲမှာပေါ်လာအောင်ပေါ်လိုက်ဒီတော့မှညံထဲဘုရားပေါ်လာမယ်နော်ညံထဲဘုရားပေါ်လာပြီဆိုတော့မှဘာလို့မလဲလှူမှာပေါ်ဗျာပါလှူမလဲ။ဟောအိမ်တိုင်းရေဟာရှိပြီသားပါ။အိမ်တိုင်းအိမ်တိုင်းရေရှိတယ်ရေဟာရှင်မင်းလှူလို့ရပါလား။ရေလှူမယ်။ဒီဒီတက်နိုင်စီမီတော့ပန်းတော့လှူမယ်။အယုံတက်တော့ခဲပွဲပေါ်စဉ်လေးတွေလှူမယ်။ဒါနလောက်တာ။ဒီဒါနကသာမန်မဟုတ်ဘူးနော်။သူထက်ထက်တကူယူလိုက်တာ။စွာအားထက်ယူလိုက်တာပေါ့။ဒါနည်းအားဖြင့်ကြိုးခင်းကျဲလိုက်တာ။ဘုရားရှိခိုးပြုခင်းလေးကျဲလိုက်တာဒါနပြုခင်းလေးကျဲလိုက်တာအဲ့ဒီကဓာတ်ကိုယူပြီးတော့မှဒါနပင်နဲ့ဆိုင်ပါရမိသားစုပြီးတော့လေဟေးဟေးဒါနနော်လက်မလို့စနဲ့ဘုရားရှိခိုးရေကက်ကလေးပန်းကက်ကလေးရှင်မိကက်ကလေးခဲပေါ်ပေါ်စင်ကက်ကလေးဒါနနော်ဒီတတိသမီးနေဘဝတန်တရားတွေခဏတွေ့တာဟေးရှင်တန်ဒူလန်ကူလန်လန်ခွဲမနော်လမ်းမခွဲရမယ့်ကုသိုလ်ရအောင်အသင်သူတော်ကောင်းတတိပြုပါဟောတကောင်ကပူတယ်နော်ရာရှိရရေကတ်တဲ့သတ္တိပန်းကတ်တဲ့သတ္တိဆွမ်းကတ်တဲ့သတ္တိခဲပွဲဘောဇင်းလေးကတ်တဲ့သတ္တိဟာတနည်းလုံးတကောင်နေကူပါလိမ့်မယ်ဗျာပြုတ်ခင်းလေးကျဲလာခဲ့တာနေတဲ့လုံးနေတဲ့လုံးတွေဟာဒါနပောင်ဝင်တဲ့လုံးတွေသီလသမာဓိဥပဒနာပောင်ဝင်တဲ့လုံးတွေဖြစ်သွားတာမှာဗျာဈေးဝယ်တဲ့ဟဲ့အဖို့အခါပြင်ဒါနဖြစ်အောင်ပေးဒါနဖြစ်အောင်ပေးနော်သေးရောက်ရလေဟဲ့ဟဲ့ဒါနပြောင်းအောင်ဒါနပြောင်းအောင်သာသနာနဲ့တွေ့တဲ့လူရဲ့အတရင်အမျက်ဟာကုသိုလ်နော်တထောင်နဲ့ပြည့်စစ်တထောင်နဲ့ရောင်းပြီးတထောင်ဟာအမျက်မဟုတ်ဘူးနော်အဲ့ဧည့်သည်ရင်နော်ဘလောက်မြတ်တဲ့ပြောပြောဧည့်သည်ရင်နော်ဒါတွေကကုသမအမျက်မြင်မှာမဟုတ်ဘူးတထောင်ပဲမြတ်မြတ်တသိမ်းပဲမြတ်မြတ်ဒီအမျက်တွေကဧည့်သည်ရင်နော်ကုသမအမျက်မနေဘူးနော်ကိုသန္ဓမဒါနကျန်ခဲမှအတရင်အမျက်ကကျန်မှကိုယ်တဏ္ဍမတိလသမတိဝိပါဒနာကြောင်းရောက်နိုင်မှအတ္တရံမြတ်ကကြံမှအဲ့လိုစသည်ဖြင့်ဒါနတတ္တိကုလိမ့်ရစကလေးကလေးများမှားရှိတော့ဟဲ့အဖို့အခါပြိဒါနဖြစ်အောင်ပြိဒါနဖြစ်အောင်ပြိဖြစ်အောင်လုပ်တော့ဖြစ်အောင်လုပ်ဟုတ်တယ်ရတနာနဲ့တွေ့တဲ့ပုဂ္ဂိုလ်သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ကုဏတော်သလိုပေါ့အတိကအဘောကရည်နေရမှာအရှိအဘောကအတိအများအားလုံးမောရမှာဒါနရနေနေနေရမျက်စိပြတ်မခံရဘူးဟေးဒါနပြအောင်လို့ဒါနပြအောင်လို့အခွင့်ဆောင်တော့မယ်ဟေးဆွေမျိုးစီမိဆွေတိထားဒါနပြအောင်လို့ဒါနပြအောင်ဆောက်အဲ့လိုစသည်ဖြင့်တိတ္တအလိုလောက်တာမဟုတ်ဘူးမျက်စိပေးနေကြအပေးတွေအခါအားလူကပေးနေတဲ့အပေးတွေတောင်းမှဒါနပေါင်းမင်းအောင်ဘေးတက်လာတော့တာရဘုရားကြီးကရေကတ်တတ္တိဟာအဲ့လိုတက်ကောင်းကူးတာရသောအာရိယ။တရားဘုရားရှင်မှာရကမဲ၊စီမိကမဲ၊ပန်ကမဲ၊အယုံတက်တော့ခဲပွဲပေါ်စဉ်လေးတွေကမဲ။ကတ်တော့လဲဘုရားပေါ်လာပြီဆိုတော့ဘုရားကတ်လို့ကမ်းမှာပေါ့ဗျာ
ညာတဲ့ဘုရားမပေါ်တဲ့ပုဂ္ဂိုလ်ကြီးကတ္တာကြီးပါအယုတ်ကတ္တလို့ကမ္မပေါ်ဗျာဟောစံကတ်တယ်နေစံကတ်တော့လပေးတော့ပကံလေးတမဆွန်လေးနှစွန်သုံးစွန်လောက်တဲ့ဟင်းလေးတို့ဇွန်ပြားလေးနဲ့တို့ပြီးနည်းနည်းကြီးတဲ့ရေလေးပါရောတဲ့ဘုရားရှိသွားတင်လိုက်တဗျာတစုံတယောက်ကပြောတယ်ပေါ့ဆွန်ကတ်တာနဲလာကြီးလားဗျာ တခါမှကုံအောင်မဖုံးပေးပါဘူးစွန့်ပြရတာကြီးပါဘာထုတ်လဲအများကြီးကလည်းစွန့်ပြရမှာပဲကိုသွန့်ရမယ်အတူတူနည်းနည်းကတ်တာပဲပြီးတာပါဒေးတဲ့အကက်ခတ်ကြီးတဲ့ဒီလက်ဖက်သောက်ကနဲ့ဇလုံးဇာလေးကတ်တာကိုတခါမှကုံအောင်မဖုံးပေးစွန့်ပြရတာကြီးပဲဒါကြောင့်ထူပါဘူးအများကြီးသတိစွမ်းရမှာပဲကို တို့ဆွမ်းကတ်တာဘုရားကတ်တာမှာမဟုတ်ပဲနဲ့အယုတ်သွားကတ်တာပါလားဗျမဖုံးပေးဘူးတဲ့ဘုရားကအယုတ်ကြည့်ပဲဖုံးပေးပါလေဗျအယုတ်လိုမြင်ထားတဲ့ပုဂ္ဂိုလ်ကပဲဖုံးပေးပါလေကိုကတ်တာကဟိုးတတ်တော်ထင်ရှားမြတ်စွာဘုရားအတိညာနဲ့ပေါ်အောင်ဖောယူပြီးခါမှညာနဲ့ပေါ်လာတဲ့ဘုရားကိုကတ်မှာဟိုးအဲ့ဒီမှာဘုရားဆွမ်းတော်ကတ်တာပြင်မှာညာနဲ့ဘုရားပေါ်ပြီးဆိုရင်ဘုရားကတ်တယ်လို့
ောင်ကမဲပြီးတော့သရဏဂုံစောက်တည်မယ်သရဏဂုံစောက်တည်တာသရဏဂုံတင်တာပါပဲဗျသရဏဂုံတင်သောခုနစကားလိုပေါ့ဗုဒ္ဓနဲ့တွေ့တဲ့ပုဂ္ဂိုလ်တွေသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်တွေယရဏနဲ့တွေ့တဲ့ပုဂ္ဂိုလ်တွေဟာအရှိအဘောကအတိလွန်မွန်တာအောင်လုပ်ရမယ်အတူချုပ်ကဒါပဲတရားဆိုတာအရှိအဘောကအတိလွန်မွန်တာအောင်လုပ်ရမယ်တတိညာကင်ထားရတာလေအဲ့ဒါပဲတတိကကိလေသာဘောမှာလွန်မွန်နိုင်တယ်ဉာဏ်ကဒုက္ခဘောမှာလွန်မွန်နိုင်တယ်သူတို့နှစ်ခုအဘောလွန်မွန်နိုင်လူဘဝကပြည့်လဲပြီဘို့ဗျဘဝနဲ့တရားဆောင်အာရိယကောင်းဉာဏ်သာရှိလာပါပြီဗျတရဏဂုံတင်တယ်လေအဲ့လိုပါပဲအရှိအဘောကအတိလွန်မောပြီးတော့ထားမယ်ဇေနသုံးပါအာဟုကိုခေါင်းပေါ်တင်လိုက်ပါပေါ့ဗျာကိုအသက်ကိုခန္ဓာကိုဇေနသုံးပါထံအနှင်းမှာပေါ့ဗျာဇေနသုံးပါအရစ်ကိုခိုးလုံးမှာပေါ့ဗျာအရှိတဲ့အဘောကအတိလွန်မောမှာပေါ့ဗျာတရဏဂုံတင်ထားလိုက်ပြီဆိုရင်ဟေးဟေးပိုက်ဆံမင်းကငါရှာတာကိုယ်တူရဲ့အဖို့အဖြစ်ရှာတာနော်ဟေးခေါင်းပေါ်မတက်နဲ့ခေါင်းပေါ်မတက်နဲ့ပိုက်ဆံခေါင်းပေါ်တက်လို့မရဘူးနော်ခေါင်းရှုပ်မခံဘူးလို့ပြောတာဗျပိုက်ဆံခေါင်းပေါ်မတက်နဲ့နော်ပိုက်ဆံဟာလူအောက်ကဒါနတိလပါဝနာပြုဖို့ပြုခဲ့အဖို့အဖြစ်ဖြစ်တာပိပိပြားပြားလေးနေနော်အဲ့ဒါတရဏဂုံတင်ထားတဲ့အစွမ်းဗျပစ္စည်းတွေရှာတယ်ပစ္စည်းတွေရလာတယ်ဟေးပစ္စည်းတွေခေါင်းပေါ်မတက်နဲ့ခေါင်းပေါ်မတက်နဲ့မင်းတို့ငါရှာတာကုသိုလ်ရဲ့အဖို့အဖြစ်ဖြင့်ရှာတာဟေးဒါနတိလဘာဝနာပုံစံနဲ့လူအောက်ကပြိပြပြပြလေးနေတော့တရဏဂုံတင်ထားတဲ့အစွမ်းသာရိသမီးတွေဟေးသာရိုသမီးတို့မင်းတို့နဲ့ငါတို့ဟာတန်တရားတကွေ့မှာခဏလေးကံချင်းဆုံလို့ဧတတော်စပြီးလာတွေ့ကြတာပါကွာအရှင်ကန့်တချင်းစီတာနဲ့တူလန်းကိုလန်းလန်းခွဲရမှာပါကွဲ့ဟေးခေါင်းပေါ်တော့မတက်နဲ့နော်ခေါင်းပေါ်မတက်နဲ့ခေါင်းပေါ်မတက်နဲ့ဆိုတာမင်းတို့ကြောင့်မလို့ငါကုသိုလ်အရှုံးမခံနိုင်ဘူးလို့ဆိုလိုပါတယ်သာသမီဆိုတာတို့ရဲ့အဋ္ဌညာအောက်ကဒါနတိလဘာဝနာပုံစံနဲ့ပြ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 လေးနေနော်ငါတို့ကြောင့်လဲမင်းတို့ကိုကုသိုလ်တိုးအောင်ကူညီမယ်နော်မင်းတို့ကြောင့်လည်းငါတို့မှာကုသိုလ်ရအောင်ယူမှန်တော့တို့ရဲ့တယောက်နဲ့တယောက်တွေ့ဆုံရခြင်းရဲ့ရလဟာကောင်းမှုတရားတာဖြစ်ရမယ်နော်ဒါရဏဂုံတင်ထားတဲ့အစွမ်းဗျအလုတ္တဝံကိစ္စလည်းထိုးတပဲဟေးဟေးအလုတ်တည်းလူနဲ့မကင်းတာလို့လုပ်ရတာတင်နော်ခေါင်းပေါ်မတက်နဲ့ခေါင်းပေါ်မတက်နဲ့အလုတ်ကြောင့်တော့ကုသိုလ်ရှုံးမခံနိုင်ဘူးအလုတ်ဆိုတာတစ်ခါသုံးပါဘောင်ဝင်ပါပဲအလုတ်အစီဖြစ်မှာအရုဒ္ဓဝဟလူရဲ့အဋ္ဌညာအောက်ကသီလသမာဓိဝိပဿနာပုံစံနဲ့ပြည့်ပြည့်ပြပြလေးနေတော့တရဏဂုံတင်ထားတဲ့အစွမ်းဗျ။အော်အသက်ကြီးတော့အိုးလာတယ်။မှန်တဲ့ကြည့်လိုက်တော့အောင်းမဲတော်တော်အိုးနေပြီပဲ။ဟဲ့ဇရာအိုးပါကွာ။အိုးမျိုးအိုးတာငါကျင်တ်တယ်ကွာ။
ลูกบวชเตียเนี่ยตันน่ะไอ้ขันธ์น่ะป่นเล่นหมู่จองตันน่ะกว่าณตันน่ะตะมีเนี่ยขันธ์น่ะก็ไม่ป่นเล่นหมู่รู้สรเลยโอยุ่งไม่ปะผู้เด้ลูกขันธ์น่ะก็โอยุ่งปะดาป่นเล่นเนี่ยโอบากว่าโอမျိုးโอดาเว้ตลอดก้องบ่ไม่ตันเนี่ยเนาะก้องบ่ไม่ตันเนี่ยซะสาราจ้องกุตตัวอโศมขันธ์ผู้รู้สรดาบาเว้ย ตะชั่วเปล่าแต่หมดแล้วเนี่ยกุตุลบบามล่ะอโพโลอโพโลไม่ลุ้นหน่ายดอกบุตะจีบีโอล่ะบีโอดาก็ยูยูบ่ฮู้ดุ้งเนี่ยด้านเนี่ยโอย่าล่ะค้านน่ะดารู้ทุนน่ะดารู้ดุ้งเนี่ยด้านเนี่ยโหลตินซาเปล่าดาบาดุ้งเนี่ยด้านเนี่ยโอย่าล่ะไถไม่กองท่าไม่กองตั้วไม่กองลาไม่กองเนี่ยกุตุไม่ลุ้นหน่ายดอกบุ เอ้อขอบ่ตะตะสระเลยหลูเนี่ยกุตตัวเสวนกวยบ่าวตุ้ยควยดาเปียตลอดซูเดสระเวสระสระอำมาเนาะกุตตัวด้วยต้วนอาไปบ่ลาราตะพี่ยะเมเลยหลูเนี่ยกุตตัวเสวนกวยอ๋องตุ้ยควยเดสระนูรอบ่ผิดเต็มปูเปียตระณะกงตินเนี่ยสระเอ้อล่ะเวโอบากว่าโอမျိုးไม่รู้โอล่ะงาจินแห่ป่ะเด้กว่า ကောင်းဘောတော်မတက်ပါနဲ့ကွာစရာစရာလူရဲ့အတိညာအောက်ကဒီလသမารီဝိပဿနာပုံစံနဲ့အထူးအပြင်ဝိပဿနာပုံစံနဲ့ပြီးပြပြလေးနေပါတော့စရာဟာဦးချင်းဆိုတဲ့စရာဟာကုသိုလ်ရဖို့အတွက်တာဖြစ်ရမယ်နော်အဲ့ဒါတရဏဂုံတင်ထားတဲ့အစွမ်းဗျဟုတ်တယ်ဦးချင်းကကောင်းဘောတက်လာရင်လူနဲ့ကုသိုလ်တွေးခွဲတော့တာဗျဘဝမှာတရားကအရေးကြီးဆုံးလေဗျ ปฐมอเยรุงก็เลยแห่กุตุลุแห่เตียเอาลุตอแห่ปัญญายีอุษาไปเอาแม้เงเลงเก๋บาดีเดจี้มาลุ้มแม้เลยตั๊ดๆๆๆๆกุตุไม่ลุ้มหน่ายได้ผู้ตั๊วกุตุก็ตั๊ดๆๆๆลุ่นเนเลยเนี่ยดุติยะอเยยอกเปลี่ยนโดเลยแห่กุตุลุ้มต่อเลยอาสีบายีอุษาไปเอามาเงเลงเก๋บาดีเด จี้มาลุ้มต่อแม่เลยตั๊ดๆๆๆมาลุ้มหน่ายได้ผู้สีบายีอุษาไปเอาแม้เงเลงเก๋ดีเด้ดุติยะอเยจะแลกุตุเตียะก็ตั๊ดๆๆๆลุ่นเนเลยเปียอัตตะเตียะอเยยอกดอกุตุลุ้มต่อเลยอาดีอเยยี้จะมาบ่รู้ลุ้มๆเนาะมาแลตัตติยะอเยภาวนาสุภาวนาสุดาก็สกาบาเปียเปีย เล็ดด้วยจะไปลงไหนมารู้อุทุจีทันทายะนารุจีทันทายะภาวนาไม่เจอเนี่ยกุตุยูยูดอไม่ลงไหนหรอกบุดีอเยยี้จะมาไปกุตุลงไหนดอมะเลตั๊ดๆๆๆๆตั๊ดเตียะก็อเยต้องมาลงหนิเนี่ยเปียปฐมอเยตรงมาแลปัญญายีก็อุษาไปอย่าออกมาเด้เงเลเงดีเด้แท้อย่างกุตุฤตั๊ดๆโหลมองทอดเด้ ดุติยะอเยยอกเปลี่ยนโดสีบายีก็อุษาไปอย่าออกมาเด้เงเลเงดีเด้แท้กุตุฤตั๊ดๆๆๆจี้มาลงมั้ยเนาะตั๊ดอะเนหลนตั๊ดอะดัตติยะอเยยอกดอกุตุลุ้มดอเลยดีอเยยี้จะมาเป็นลุ้มๆลงไหนเนาะมาแลโอทุจีทันทายะนาทุจีทันทายะไม่ลงไหนเนาะปุเรตั๊ดๆๆๆๆบวชอขรยี้ผิดตัวอีเปีย ဘဝရဲ့အနှစ်ကကုသိုလ်တရားတစ်မျိုးပဲရှိတာပါလားဗျာအာသတိဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေကြတော့အရှိအဘောကအတိလွန်မောနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ပထမအရွယ်ကလေးကစလို့တရားအတိလေးတွေမိဘဆရာသမားမိဘဘုရားတွေကဥဆောင်မှုကောင်းတော့ကုသိုလ်စရာနံပါတ်1ဥစ္စာပေးရမှာစိတ်ဖွံ့ဖြိုးတွန်းလုံးမှကုသိုလ်ကတွင်တာခန္ဓာဖွံ့ဖြိုးတွန်းလေးလုံးမှကုသိုလ်ကတွင်တာ တကယ်ဥက္ကမနာကမကုသိုလ်စလုပ်လို့မလွယ်ဘူးကျမကြီးကောင်းတော်လေးအရွယ်ကောင်းတော်လေးဖွံ့ဖြိုးတော်လေးလှုပ်ထမ်းမှာဖြစ်မှာပညာသင်တော့လေကုသိုလ်တရားပါမှာသင်ရတာအရှင်းပြတယ်ဉာဏ်ပွင့်တယ်ဘေးရအဖို့ကင်းတယ်ဉာဏ်ဉာဏ်ပြင်းဉာဏ်ပွင့်တော့အမြင်ကျယ်တယ်ပညာသင်လို့သိကောင်းတယ်လာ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 ကုသိုလ်လာပထမအရွယ်ဆိုပြီးတော့အာမနာနဲ့အာမနာနဲ့လာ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 ကုသိုလ်ကိုလာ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 ခေါ်တဲ့အစဉ
တရားရောက်ပြန်တော့လည်းပဲအဲစီးပွားရှာတော့ခရုတ်တိုက်စရာတွေများပြီးကွ
ချော်လဲစရာတွေကတော်များနေပြီတရားပါမှာပဲခလုတ်မတိုက်ချော်မလဲမှာစိပွားကြီးဟာကုတုနဲ့တွဲမှာပဲစိပွားကြီးအကုန်လုံးဒါနတိလာဘာဝနာပေါင်းထဲကိုရောက်မှာလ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 ာကုတုလာဒုတိယရွယ်စိပွားရှာရတယ်ဆိုအာမနာနဲ့အာမနာနဲ့လာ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 ကုတုကိုလာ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 လို့ခေါ်တယ်တတိယရွယ်ရောက်တော့လဲဟဲ့တတိယရွယ်နဲ့ကုတုကတကယ်တန်းနာဟဲ့လာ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 ကုတုတွေလာကြ ตั้วตั้วลาลาตั้วตั้วลาลาเอ้อล่ะบ่เลยกุตุก็ตั้วตั้วตั้วเนี่ยอยู่ตรงมาลงเนี่ยได้ส่วนตั้ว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 ส่วนจำมาบ่ออกดอกบ่เลยลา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 สุดแล้วอยู่ตรงมาลงลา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 ขอได้ปู่ก็มาတော့อกุเสียเตียรี่อะหมายยิยะมาบ่ตะอย่างโอจินทุกข์ยกลาတော့แลกองบ่มาเต็นเนี่ยกองบ่มาเต็นเนี่ยโอจินเตียฮะอนิจจทุกข์อนัตตก็ปะเย็นเนี่ยกุตุยะอกุญญีเย็นเนี่ย အတိညာဥက္ကလူရဲ့ဥက္ကပြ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 နေနော်ဥဒ္ဒလာလေနော်တရဏဂုံတင်ထားလဲသူဒီဥဒ္ဒလာတယ်နော်ကွယ်လွန်သောက္ကမတင်ထားတင်ပြီးတဲ့တရဏဂုံတော့အမကိုးပါနေဗျာကိုဟာကိုတည့်တင်ချရှိတုံးလေးရှိတယ်တော့မှာနေ့စဉ်မပြတင်ထားစမ်းပါဗျာတရဏဂုံနာလာလို့လဲသူ့အတူပဲဗျာဟဲ့ဟဲ့ဟဲ့နာမျိုးမလို့လာတာငါကျင်납ပါလေဟဲ့နာပါကွယ်သို့တော့ကောင်းပေါ်မတင်နဲ့နော် ကောင်းပေါ်မတင်တဲ့ဆိုတာခုနဝိဉ္ဇဉ်တရားလိုပဲလူနဲ့ကုသိုလ်စေဝန်ကွဲအောင်သွေးမခွဲပါနဲ့လို့ဆိုလိုပါတယ်တချို့ကပြောတတ်တယ်မို့လားကုသိုလ်တော်အောင်လေနေမကောင်းဘူးကြားမှာရင်မကောင်းဘူးမလုံနိုင်တော့ဘူးလူနဲ့ကုသိုလ်ကိုသွေးခွဲတဲ့အနာဆိုတော့တော်တော်ဆိုးတဲ့အနာပဲတော်တော်တံပိုးမဲ့တဲ့အနာပဲပေါ့ဗျာ ลูกบัวนาปะเดคันนาปွင့်ลิ้นปะดิบันดาเตยอะตวยปွင့်ลิ้นปะดาเปียโหฉินตันโอยุบปะเดนาฉินตันนายุบปะเดเตฉินตันดออะลองยีซั้นซั่นจีจันทาแกดีเดลุกขันดาบลาปွင့်ลิ้นเตยเปียเสร็จสรรยะดาเตปีเลดาบ่ปွင့်ลิ้นเนเปียปွင့်ลิ้นดาเตยอะตวยปွင့်ลิ้นดาบาเตยเปียตายอกนาจินเตยอะก้องบ่เตเตซวยกุตุเนลุ เสวนกล้วยอ่องตวยควဲตะโลผิดตัวมั้ยเฮ้นาจินเตียก้องบ่มาเต็นเนี่ยลูกเหยออกก็อนิจจทุกข์อนัตตะวะละเตปลายเนี่ยปิปิปะดาลินเนาะตระณกงตินทาได้อสวนเนี่ยถ้าอย่างตระณกงสอดตีดาอาชีพบ่ก็อติล้อมบ่หน่านบ่ล่อกูก้องบ่บ่ยนต์ตมะซ้ออะตินทาไล่ตาบาเด้พี่รอบาวะติละสะละติละสอดทีมั้ย ဘဝရဲ့အလှဆုံးတန်စာဆင်းမဲ့ပေါ့ဗျာသနခမလင်းခြင်းနေဒီလာတော့လှလာလေးရှင်ပုံဖက်ကဒီပါမဝဲခြင်းလဲနေဒီလာလှလာလို့ပြောပြအောင်ဆင်းယနေ့ရဆင်းပြီးတဲ့နောက်တစ်ခါပြန်အတိပြန်ဆင်းပေါ့ဗျာပြီးတော့မှသမာဓိရဲ့လောက်ကလေးတွေလောက်သမာဓိလဲထို့အတူပါပဲအရှိအဘောကဒီလွန်မိုးတဲ့လောက်ပါပဲအာယုဖြီးစည်းမှုဒုက္ခစိတ်ဖြီးစည်းမှုဒုက္ခတွေကိုရှောင်တိမ့်တာပါဖယ်ရှားတာပါ တတိယဝရိယတွဲပြီးတော့ကိတ္တတာတွေကိုကန့်ခွာထင်းချုပ်ဖယ်ရှားလောက်တဲ့စိတ်ညင်းလာတယ်ပူလောင်တဲ့စိတ်ညင်းအေးလာတယ်ဓမ္မတိအရှိအဘောကအတိလွန်မိုးနိုင်တဲ့အားတွေပေါ်လာတယ်ကြည်ညင်းတယ်ရင်ကျက်တယ်လင်းနေတယ်အရှိတခုခုကိုစူးစက်စက်ကြီးပြီးတော့ပါအရှိတန်းသိရှိနားလည်သဘောပေါက်မြင်အောင်တုံတက်တက်တယ်ဆုံးဖြတ်တက်တယ်စိတ်ညင်းရင်များပွင့်လာဟုတ် အဲ့တော့ညာတဲ့ဘုရားပေါ်လာပြီဆိုတော့ဘုရားအာယုံနဲ့အတိတ်တွေကလေးငါးမိနစ်ကြည့်နေလဲမနေပါဘူးဗျာဆောင်းအားရဲ့အများကြီးရတာပါဆယ်မိနစ်15မိနစ်မနေပါဘူးဗျာတတိဝရိယတာအားကောင်းပါစေဆိုင်းဆောင်းအားရမှာပါအဲ့ဒီတမာတိလေးရဲ့ခြေခံပြီးတော့မေတ္တာပို့မယ်နာတိပြထွက်လေဝဲလေးစာတိစုဆိုင်မဲ့တမာတိရဲ့လောက်လောက်အရှိအဘောကအတိလွန်မိုးနိုင်ဖို့တော့လက်ကျင့်ခြင်းဖြစ်ပါတယ်ဗျတရားဆိုတာကကိုယ်မှ
ကလေးညင်လာတော့ညာဖွင့်လို့ပွန့်သွားပြီလေဝိပဿနာဉာဏ်ဖြေလို့ရသွားပြီညာပေါ်လာတာနဲ့ဒုက္ခကညာအောက်မှာထူထောက်ပြီးတပည့်ခံပေးတာပါဗျာဒုက္ခကညာအောက်မှာတပည့်ခံပေးတယ်ကျွန်တော်နှိမ့်စက်ဖို့တတ်တတ်လာတာမဟုတ်ပါဘူးခင်ဗျကုညီဖို့လာတာပါခင်ဗျဘဝရဲ့အနိကကောင်းမှုတရားတစ်မျိုးတည်းပါခင်ဗျတရားဆိုတာကတွန်းအားပါမှလောက်ပါတယ်ခင်ဗျ
အဲ့လိုမရွှေရဲအောင်လို့ကျွန်တော်ကတွန်းအားပေးဖို့လာတာပါခင်ဗျလွတ်တက်တဲ့အကြာကြီးနေရာတွေမှတ်ပြီးတော့အိပ်ပျော်နေမှာဆိုတော့နှုတ်တဲ့ချဖို့ကျွန်တော်လာခဲ့တာပါခင်ဗျပြီးတော့လည်းအနိစ္စဒုက္ခအနတ္တခန္ဓာရဲ့အရှိသဘောတွေကိုပုံပုံလင်းလင်းသိကြည့်နားလည်သဘောပေါက်ဖို့လည်းတွေ့ကြကြလာပြတာပါခင်ဗျတတိယဉာဏ်နဲ့ရှုပေးပါခင်ဗျနဲ့ဒုက္ခကညာအောင်ရောက်ပါတယ်ပြီးတော့မှအရှိတွေကို
ตองตะตองตะตะบวาลุงอ่ะปอมาเวตองตะตองตะตะตันเตียลุงอ่ะปอมาเวตองตะตองตะปฏิฏฐะญาณนี้เนี่ยชิมพันธ์ญาสว่าอัฏฐะถะก็เลยตองตะไล่จ่อนอกสงสงฆ์ญาติก็เลยอ่ะบ่มาไข่เมียดาไม่สิผู้แห่มาสาวะนี้ไม่ปี้ดาอนิสจังไม่ปี้ดาแห่ชิมพันธ์อุษาชาลุไม่ปี้หน่านดาอนิสจังแห่ แล้วจุ้ยมวยปิ้วเปลี่ยนท่าราจีโอ้ดาแล้วน้องไม่สอบปูนาดาแล้วน้องไม่สอบเตยแล้วเตยมาชอบไม่เป็นผู้อ่าอนิสสาจังแห่สาธิพินบ่ล่ะต้องตัดตัดล่ะเนี่ยเนี่ยมาชินๆเลยพอล่ะสิกขรอาริตาอัตตะตัวเลยเนาะพระอาจารย์นัมเบอร์ 1 เนี่ยเยตีละเยตีละละตระหนกนี่ม่นท่องท่าได้ตีละสมาธิเยวิปัสสนาปัญญาเยยะละถ้าเราสุตองอเมปี้ป่อเปียพระอาจารย์เยเนี่ยอศีมะเน้บุเนาะตะติโจเนี่ยสัตว์ตัวญาณตะกะเลกู้ปิ้วอยู่ไล่เนี่ยก็ถ่าละราเนี่ยญาณหละตัวได้ญาณจี้ตัวได้ยะพระอาจารย์เยเนี่ยญาณนี้ละตะละมะหละละปี้จริงเนี่ยมันชื่อละตัวจี้บ่อูมะ ဒီပြန်စာဝင်နေကြီးကစားတဲ့လူတယောက်ရဲ့မျက်နှာနဲ့မတူဘဲနဲ့အမတန်ချက်တည့်ရဲ့ရှိနေတာတွေ့ရပါလိမ့်မယ်ဗျ။ဘုရားသားဘုရားသမီးလို့မျက်နှာကတားလာပြီးထဲဝါခံညာချက်တည့်ရဲ့ရှိသွားပါလေဗျ။ဒီနေ့ကအာယုန်လေးကကိုစီကျုံနေကြတယ်လို့ပါပဲဗျ။ဌာနတိလဘာဝနာပေါင်းထဲမှာအဝင်ရောက်လာကြတာတွေ့ရမယ်ဗျ။စာဝင်နေကြီးတွေလည်းဌာနတိလဘာဝနာပေါင်းထဲအများအပြားဝင်ရောက်လာကြတယ် ศีบายีฤทธานาติละภาวนาป้องแท้วนยอกลาจาดาเมียเดมิตรสุตาวินเดฮาธานาติละภาวนาป้องแท้วนยอกณีจาดาอ้าโอยะตวยะเมโอราตองมากุณะจ้อตรยรณะสรานเนโอทะละเดนาราตองมะเวยรณะอนานเนนาจะละเดเอลุฏติฮาโพธนาเจมณีโดเวสุสุสีสีฤทธิอะชีอะโพอะตีฤทธิละลอมโหลอ ရှင်းကနေစိုက်ကနေရှင်းကနေစိုက်ကနေဟဲ့ဒါဒနာရနိုင်တယ်ယူတော့ယူတော့ယူတော့အရှိမဆွဲနေတော့ဟဲ့ဒါဝေယဝိဇ္ဇာတိလာရနိုင်တယ်တခါတည်းသာယူထားလေဟဲ့အဲ့ဒါသမာဓိရနိုင်တယ်ယူယူယူຢ່າတော့ယူຢ່າတော့ယူအဲမြင်တော့ကြည့်ဟဲ့မြင်တော့ကြည့်ဟဲ့ຢ່າအောင်ယူဟဲ့အဲ့လိုစသည်ဖြင့်ဘုရားရှိခိုးတုန်နေစတဲ့တို့ကြိမ်ကိစ္စအများအပြားကုသိုလ်ပေါင်းထဲမှာထက်လိုက်တော့ อาลุงสั่นเลยเปียเตียถ้าจริงสาวินีนี่สาได้หลูดิขานาปิสาเนี่ยสาได้หลูดิจ้ะတော့กุตุแท้แล้วတော့ไม่สั่นတော့ปูเลยเปียม้วนแจ่ปล่อยไปตัวไปเนี่ยเป็นนักมาแท้แล้วไม่สั่นหรอกเปียไอ้หลอกกวาดตัวล่ะเปียเอ้าตะนิดตากุตุปองแท้ဝင်ยောက်มาတော့อตอมะตัวไปอยู่เปียนัมเบอร์ 1 นี่ก็ตั้วไล่ตาโหเปียนัมเบอร์ 2กุตุเนี่ยอายยาตัวล่ะ ဒါနတိလဘာဝနာပုံစံနဲ့အတ္တစရာတွေဖြစ်လာကြတာသိပြီးတော့ရည်နှူးစရာတွေ့လိမ့်မယ်ဗျာအဲ့ဒါနဲ့ချုံပြောလိုက်တော့အေးရမင်္ဂလာလေးရောက်မယ်ဆိုရင်ရောက်လာပြီဆိုရင်ပြန်စစ်ပေါ့ကုသိုလ်ဆုံးမဆုံးစစ်တွားအင်းရှင်လေဒီနေ့ပိုက်ဆံလို့ရလဲအာမစစ်ချင်တဲ့ရည်မကြည့်ဘူးပိုက်ဆံကအဲ့တယ်ဒီနေ့ရတာနောက်နေ့ကုန်ပါပဲအဲ့တယ်ဒီလျှောက်မစစ်လဲရည်မကြည့်ဘူးအင်းရှင်တို့စစ်တာစ
ေးရဝင်တာအတိလေးတည်ကြတာဗျအတိလေးတည်ကနေမှဆုံးမဆုံးရှိဆုံးနေဆိုအိတ်မဆုံးဘူးဆိုပြန်ဖြီးအဲ့လိုတားလို့သွားရင်ဒီသာသနာမှီတာပေါ့ဗျဒီသာသနာကောင်းကောင်းမှီတာပေါ့တည့်ရဆိုအားကတဆတ်တက်သွားပြီလေဗျ
คนนี้สุรเดบัสว่าอาละคนนี้สัตย์เจ็บปีบ่เบียแต่ละสว่าอาละสัตย์ต้องเจ็บเจ็บปีบ่เบียแต่เนี่ยสว่าอาสาวงต้องยาชาวเสยจดเจ็บตัวปีบ่เบียแต่ยังกูจะขามวันนี้ลูกเดียบกูมีแต่เนี่ยดีรอวันนี้ลูกเดียสุราละอองเวมุตัดที่ยามเลยฉันว่าจะมาวันนี้ลูกตาแต่เนี่ยจะมาต้องยาชาวเสยเลี้ยงชีบาบีที่นี่ต้องยาชาวเสยงาจีนยาวอองเวนี่บ้าแต่มุตัดที่ยามเลยถ้าอย่างเดียกูจะได้เราตั้งบูชามามีไหมถ้าอย่างอียาท่าลาพยาตาอุจวัตเตยามีถ้าอาเตคงบาเทตุงกันยามาพยาพอยามีคุณะยามาพยาพอพอพบยาละรู้ทุกท่าเดียโยเราเนี่ยพยาหลวงที่มาพิวเหนียวหนอเลยถ้าก็อายุพิวพี่ยองเลยตีปองตีปองเลยทุบไปด่าทุเรศทุบมุทุนันบุแต่พวกหลวงจีเดียนนั่นจะมาดอกดูเอามาพันเส้นนั่นบุกุญญาเดียมาปอเอาตรีท่านญาณิพออยู่บ้าอัตเตกงบ้าลุทุธาเดียอยู่เทมาอัตเตกต้นไล่บ้าคงเดียวเล็บต้นไล่บ้าอัตเตกงบ้าเทตุเองกันยามาพยาพอยามีโอ้กูได้ยินเสียงพยาไม่รู้ว่าพุทธาพูดอะไรนี่ล่ะโอ้ยกูได้ยินเสียงพยาตั้งนานมาอัตเตกไม่มีวันยานเนี่ยต้นเนี่ยคงเนี่ยไม่รู้ว่ายานเนี่ยต้นอยู่ไหมยานเนี่ยมาพยาพออ่องพอไหมโอ้งารุญญาเนี่ยมาถ้าจะไปหาจวาลาบาบอลาลุญญาเนี่ยมาก็ปอลองพอบาอัตตกงบาเทเป็นกาญาณมาพยาพอยามีพยาปอลากามะนับติผิดแต่กุตุฤโกสักกะสักกะลบบาเนี่ยอันที่คู่ว่าตติปัญญาเมยณีดาก้องกว่าพอยามีตะเนตาอุ้งชุ้มมาว่าตติปัญญาก็อุ้งชุ้มมาเนี่ยกิเลสตาก็อุ้งชุ้มมาตติก็อุ้งชุ้มมาทุกข์ก็อุ้งชุ้มมาปัญญาสุเรญาณก็อุ้งชุ้มมาตะเนตาอุ้งชุ้มผู้อย่างด้วยตติปัญญาเหมี่ยงนี่ล่ะนี่พอแล้วป่าวมิมิรู้มาทุกข์กิเลสตาประมาณน่ะตาจีเลยเนี่ยตันเตียก็อาสไม่ရှိผู้สรแล้วกิเลสตาแล้วทุกข์เนี่ยก็ประมาณน่ะตึกจีเกยไปเนี่ยဒါကြောင့်ပေါ်လာပြီးတော့တတိတိပြန်မြုပ်သွားတဲ့တည်းပေါ်လာပြီးတော့ညာနေပြန်မြုပ်သွားတဲ့တည်းအဲ့ဒါကိုအေးရသာပြန်ဖို့ပါဘုရားရှိခိုးပေါ်အောင်ဖို့ပါတနစ်တာအုပ်ချုပ်မှာသူအုပ်ချုပ်မှာစာဝယ်နေကိုသူအုပ်ချုပ်ရမှာစီးပွားရေးကိုသူအုပ်ချုပ်ရမှာမိသားစုတာဝန်ကိုသူအုပ်ချုပ်ပေးရမှာအိုတဲ့ဒုက္ခနားတဲ့ဒုက္ခသူအုပ်ချုပ်ရမှာဘယုတ်ဒုက္ခကိရိတာအပူတွေသူပဲအုပ်ချုပ်ရမှာတတိပညာမြုပ်နေတာကောင်းစွာဖို့ရမည်တတိပညာမျောနေတာကောင်းစွာဆယ်ရမည်ကိလေသာဆက်ရေရင်ကြောမှာမျောမျောသွားတတ်တဲ့တတိပညာတွေပေါ်ပြီးတာတော့မှမျောမျောပြီးတော့သွားတတ်တဲ့တတိပညာတွေကိုပြန်ပြီးတော့ဆယ်อยู่ပါတဲ့သွားတရက်ကိုတသက်လောက်တံပိုးထားနေတာဟုတ်ဗျတတိပညာမျောနေတာကောင်းစွာဆယ်ရမည်ဆယ်လိုက်တော့တတိတို့ပညာတို့ပေါ်လာပါပြီပေါ်တော့ပါလို့မလဲစစ်ဆက်ပေးချသုံးတက်ကကောင်းစွာမြင်အောင်ကြည်ရမည်ညံပေါ်လိုက်ဘုရားရှိခိုးတေချာကြည်ပါအောင်တော့ငါလူတော်ဟဲ့ငါလူတော်လူကွာရောက်လာပါမယ့်အကြောင်းအတိတ်ကုသိုလ်ကံကောင်းတဲ့အများကြီးအရင်ကြီးဆက်ရတာနော်လူဖြစ်တော်လဲငါလူသားမှမဟုတ်ဘူးနော်ဘယရဏလူသားနော်သာသနာလူသားနော်ရွှေနဲ့စပ်ပြီးဝေရတာနော်ဒီခန္ဓာ။ဥရဏာရကဝါစပ်ပြစ်တာမကုန်သေးခင်အနှစ်ကိုအမြန်ထုံးမှပြင်မယ်နော်။ဇာဝင်းနေရဘလောက်လုံးလုံးနော်။မပြေနိုင်ဘူးနော်။ဇာဝင်းနေရအဓိကတော့ကုသိုလ်အတွက်လှုပ်တာနော်။စီးပွားရေးလှုပ်တာဟာအဓိကတော့ကုသိုလ်အတွက်လှုပ်တာနော်။ကုသိုလ်တော့မျိုးရှင်မပြတ်စင်နဲ့နော်။နောက်ဆုံးကြတော့သုံးသပ်လိုက်တော့ခုနကပြောသလိုပဲဘာမှမခဲမြဲပါဘူး။ဒီသဘောလေးတွေညာလက်ပေါ်လာမှာပေါ့ဗျာအဲအောင်စိဇက်သေးချာသုံးသက်ကကောင်းစွာမြင်အောင်ကြည်ရမည်မြင်စဉ်လောက်ပါတဲ့ဗုဒ္ဓပူဇာဗုဒ္ဓပူဇာဟာတစ်နှစ်တစ်ခါမှလုပ်ရမှာမဟုတ်ပဲအိမ်ထဲမှာမြင်စဉ်လုပ်ရမယ်အလုပ်ပါအေးရထားရင်ဖြတ်ခနဲ့ဆိုဟဲ့ကိုယ်တော်နံပါတ်1ဟဲ့ဘုရားနံပါတ်1ဟာ
ဘဝတသိန်းကြာလို့တခါဖူးပွင့်မရတဲ့ဘုရားဘယ်နှစ်กว่าအေးရတာ၄၀ဖူးအောင်မပေါ်ဟာကဘာတသိန်းကြာလို့မှတခါဖူးဖို့မလွယ်တဲ့ဘုရားအေးရတာ၄၀ဖူးရမေဟဲ့အဲ့လိုလို့ပါလားစိစက်တိချာသုံးသက်ကောင်းစွာနေအောင်ကြည်ရမေစိတ်ကောင်းနေညာအတိမှန်ဧကံရအောင်ယူရမေဘုရားရှိခိုးတာဘာလို့ဖို့ရှိခိုးတာတဲ့လေ ဘုရားပူဇော်တာဘာလို့ဖို့ပူဇော်တာတဲ့လေစိတ်ကောင်းနေရဖို့ရဲ့ညံရဖို့ရဲ့အချုပ်ကတော့သူတို့နှစ်ခုပါပဲစိတ်ကောင်းနေရဖို့ဘုရားရှိခိုးတာစိတ်ကောင်းနေရဖို့ဘုရားပူဇော်တာစိတ်ကောင်းနေရဖို့လို့ဘုရားအာယုံပြုတာကိုယ်စိတ်မကောင်းတာကိလေသာကြောင့်မကောင်းတာကိလေသာမှလည်းမြတ်ဝါဒနာတွေကအကျွမ်းမဲ့ပယ်တတ်တော်မူပြီးတဲ့မြတ်စွာဘုရားထံကတက်ကောင်းနေကူးပြီးတော့မှဟောဒီကိလေသာတွေ ကံခွာထင်းချုပ်ပဲကြနိုင်ရမယ်ကွယ်ဒီတော့မှစိတ်ကြီးကောင်းပါကိုယ်စိတ်ကောင်းမကောင်းစစ်စင်းကြီးကကုသိုလ်နဲ့စမ်းသပ်ကြည့်ပါဗျာဒါနဲ့နေစမ်းကြည့်တယ်စိတ်ကလေးဒါနဆန်းဒါနနဲ့စမ်းတာအစမ်းမခံဘူးဘဝမပြည့်တဲ့တည်းတလို့ဟောလိုလိုဒီလိုလိုနဲ့ဟောရွှေ့ဒီရွှေ့လို့ဟမ်ငါစိတ်မကောင်းသေးဘူးမကောင်းသေးဘူးဒီလနဲ့စမ်းကြည့်အစမ်းမခံဘူးမကောင်းမကောင်းမကောင်းငါစိတ်မကောင်း သမားရီအလုံးနဲ့စမ်းကြည့်တာအစမ်းမခံဘူးရွှေ့လိုက်တာညှင်းလိုက်တာဟေးငါစီနင်းနင်းမမကောင်းပါလားဟဲ့ဝိပဿနာနဲ့စမ်းကြည့်လိုက်တာအစမ်းမခံဘူးရွှေ့လိုက်တာညှင်းလိုက်တာဟာငါစီတော်တော်ကောင်းနေမှတ်တယ်အစတတော်ဘယ်မှလဲကောင်းတာကုသိုလ်နဲ့စမ်းကြည့်လို့အစမ်းမခံရင်ကုသိုလ်မကောင်းပါဘူးကုသိုလ်နဲ့စမ်းကြည့်လို့အစမ်းခံရင်ကုသိုလ်ကောင်းတယ်အဲ့လိုအစမ်းခံတဲ့စိတ်ကောင်းလိုချင်လို့ ဘုရားရှိသွားပြီးတော့တကူးတကဘုရားပူဇော်တာဗျဘုရားအာယုံပြုတာဗျကုသိုလ်နဲ့တန်တဲ့စိတ်ကောင်းလေးလိုချင်လို့သာသမီကျွေးရင်ကုသိုလ်နဲ့တန်တဲ့စိတ်ကလေးနဲ့ကျွေးစမ်းကြည့်ပါလားနေ့စဉ်ဒါနတိလဘာဝနာအစုံရမှာပေါ့ဗျကိုကိုကိုကျွေးတာကုသိုလ်နဲ့တန်တဲ့စိတ်ကောင်းလေးနဲ့ကျွေးစမ်းကြည့်ပါလားဒီကသမာဓိဝိပဿနာနေ့စဉ်အစုံရမှာဗျစိတ်ကောင်းနဲ့ညာလိုချင်လို့ညာလည်းပဲကုသိုလ်နဲ့တန်
ဘုရားကိုအသက်သွင်းပြီးတော့ဖော်ယူရသေးတာမဟုတ်လားညံပါမဘုရားရှိခိုးလို့ရတာဘူးရပြီးတော့ကိုမရှိတဲ့အမှားဒီအားလုံးလေခန္ဓာလေအမှားပစ္စည်းလေအမှားဆွေမျိုးလေအမှားအတက်ပညာတွေလေအမှားအဲ့ဒီအမှားတွေအကုန်လုံးကိုယ်ပိုင်နဲ့လဲတော်မယ်ဆိုရင်စိတ်ကောင်းနေမြအလိုက်ပေးရမှာတဲ့ဗျာအလိုက်ပေးစရာစိတ်ကောင်းညာရဖို့ပြေ ဘုဒ္ဓပူဇာပြဘုရားပူဇော်တာဘုရားရှိခိုးတာဒါကြောင့်စိတ်ကောင်းဉာဏ်အတိမှန်ဒီကံရအောင်ပြုရမည်စိတ်ကောင်းဉာဏ်ရအောင်လို့အလိုက်ပေးရင်စိတ်ကောင်းဉာဏ်အလိုက်ပေးရင်ဘာနဲ့လဲလဲကိုယ်ပိုင်ကုသိုလ်ရမှာဗျဒီခန္ဓာကိုယ်ကြီးမပိုင်ဘူးစိတ်ကောင်းဉာဏ်အလိုက်ပေးလဲရင်သီလသမာဓိပညာအစုံရမယ် ကိုယ်ရှာတဲ့ပစ္စည်းတွေမပိုင်ဘူးစိတ်ကောင်းဉာဏ်အလိုက်ပေးရင်ဒါနတိတာဘာဝနာအစုံရမယ်ကိုယ်ရှင်တို့တွေတယောက်မှမပိုင်ဘူးစိတ်ကောင်းဉာဏ်အလိုက်ပေးရင်ဒါနတိတာဘာဝနာနေ့စဉ်အစုံရမယ်စသည်ဖြင့်မပိုင်တဲ့အရာတွေကိုပိုင်တဲ့အရာနဲ့လဲတဲ့အခါမှာစိတ်ကောင်းဉာဏ်အလိုက်ပေးရမှာတဲ့ဒါကြောင့်စိတ်ကောင်းဉာဏ်အတိမှန်ဧကံရအောင်ယူရမည်အဲ့လိုနေ့စဉ်လုံးမှာ လောကကိုနိုင်စွာအပိုင်တဲ့လောကကပေးတဲ့ဒုက္ခတွေတစားတစားနိုင်လာလိမ့်မယ်လောကကပေးတဲ့ကိလေသာတွေတစားတစားနိုင်လာလိမ့်မယ်ဓမ္မကပေးတဲ့ငြိမ်းချမ်းသာမှုစွာအတ္တတိအပေါင်းတွေတစားတစားရရှိတိုးပွားလာလိမ့်မယ်ဒါလေးလေးလိုက်ဆိုကြမယ်အိယာထလာကုသတာကုသတာကုသရာအောင်ဖြည့်ရမည် အေယထလဘုရားသာဘုရားသာဥစွာတေးရမည်ဥစွာတေးရမည်အသက်ကုန်ပါအသက်ကုန်ပါထဲ့သွင်းပါထဲ့သွင်းပါမြတ်မဖျားဖော်ရမည်မြတ်မဖျားဖော်ရမည်တတိပညာတတိပညာမြုပ်နေတာမြုပ်နေတာကောင်းစွာဖော်ရမည်ကောင်းစွာဖော်ရမည်တတိပညာတတိပညာမျောနေတာမျောနေတာကောင်းစွာဆယ်ရမည်ကောင်းစွာ
สิสัตติชาตงตักกาตงตักกาตังสามีอังจียะมีสิกาวเนญญะอติมันสิกาวเนญญะอติมันเอกัญยะอังอยู่ยะมีเอยัตถะละกุตุตาอุสวายะอังภียะมีสุสวายะอังภียะมีเอยัตถะละ เอยัตถะละพยาธาอุสวาตเวยะมีอัตตกုံบาแท้ตวินกาเมมาพยาพอยะมีตติปัญญายุ่งนิราต้องสวาพอยะมีตติปัญญา โยนิราก้องสวาเสยะมีสิสัตติชาตงตักกาก้องสวาเมอองจียะมีสิกก้องเนญญะอติมันเอกัญยะอองอยู่ยะมีสายามโล เนี่ยปุจจาอาจารย์อยู่ยะเนี่ยเนี่ยสอนอะไรเนี่ยราชิมามโหเวียอาจารย์ไอ้ดีคนนี้ว่าอายุยืนไปแล้วกูได้ยินเสียงเบียอาจารย์เด็ดต้นหลอกคนเด็ดต้นไปแล้วบอกว่าไม่เอาวันท่านปุจจาไปแล้วบอกว่าอันนี้ดีเลยไม่เอาเมียจ้าทุกอยู่เลยจ้าเมียจีจ้าจ้าไปยาเสียงยาขาดเป็นลมเนี่ยยาในบ้านที่อุดเดียยงก็ยาเบียปุจจาอย่างที่ยันจีเลย เนี่ยอภูเก็งเสร็จแล้วต้องตัวเชียงวัดจีเลยเลยยกหลาเลยสิเลยอีจันเลยแต่ก็จะปัญญาจันทร์อยู่อภิโตกรรมุสิทธิเอเพื่อก็จะปัญญาจันทร์โลกาโกนั้นสร้างอภัยเวจังไคทุชากรรมุมยาโกปันดิตาพยาอาศัยชีวงศ์ตัวปัญญาชีตุรกาลโลดี ปัจจันตันติเมตตานรกอลาสงฆ์ผู้ชื่นเพียงจิตตากองสวามะด้วยชิมันโนมุจะเลยกองตรีอีกุอีโตเรโลกะโกนั้นสร้างอภัยเสียเพราะว่าต้องชะเตยะฌานะจะธรรมตวนะเมงคลานี้ความมุสังอัญญะเตยะเพียงเจ้าเพียงผู้กระทิ้งรวนญญะเกของโยชันตัญญะชีวะตรเตปิสงจะปิเลย ยังจะมามาช่างจังตาตาอาคุสยาบวานิโกเป็นอาเสียงยาโกอาสูดเดียเทมารุกาตาเลอุสยาเมเฮโลสติวริยาเนสิโกมังเทนบีระเตยะเตยะโกตัตตัตตะเหล่าจัมโบทาบีเนจินตุบาลาองจูซาจิจินสุสังอาทงนันเรจะเลยอาปุบอลาเดลูโลกาจิเทมาเตยะสังอาเพียงตะบวาลงดีเนยันเจอีจันสวาเนนันจะบี เสียกัดเรื่องนี้อาจถึงกระดานในบางอย่างก็เลยกุศลจริงเรื่องนี้ตัวอดีตนั้นเป็นอะไรแต่พอบางอย่างมาอยู่เลยอย่าเลยในจับสิคงจะดี